သမ္မာအနုဘသနိပညာဥဒိယဗျာအနုဘသနိဉာဏံပိစ္ဆုပန်နံဓမ္မနံပိစ္ဆုပန်ဖြစ်ကြကုန်သောတရားတို့ဤဝိပရိနာမအနုဘသနိဟောပြန်ပြစီခြင်းဝိပရိနာမသဘောကိုဖမ္မန်ထထရှုခြင်း၌ဘုဒ္ဓဖြစ်ပေါ်လေလာသောပညာပညာတိကာဥဒိယဗျာအနုဘသနိဉာဏဥဒိယဗျာဒဒနာဥတ္တဗျာနုဘဒနာဉာဏ်မိဤပရိဂ ामी ဓမ္မေပါဠိတော်မှာသမင်းနဲ့နံပါတ်တင်မှာဟောထားတဲ့တရားပါပဲနော်ပိစ္ဆုတ်ပံဖြစ်တဲ့တရားဒီဖောက်ပြပျော်စီခြင်းဥပရိနာမသဘောကိုအဖမ်းမအထက်တအရှုခြင်းနဲ့ဖြစ်ပေါ်နေတဲ့ပညာဒီဥဒိယဗျာဉာဏ်ပညာဖြစ်တယ်လို့ဒီလိုဟောထားတယ်အဲ့တော့အဲ့ဒီဖြစ်နေပတ်သက်ပြီးသက္ကရာကဒီပရိသမီတာမဲ့ပါဠိတော်သံမြင့်လာ52မှာလာတဲ့အကျေရှုဘွားကဥရိယဗျာအများအကျေရှုဘွားပိုင်းမှာဟောထားတယ်နော်တရားတွေကိုပြန်ပြီးတော့ကိုယ်ကဖော်ပြထားတယ်ဥရိယဗျာဉာဏ်ခေါ်တဲ့သင်္ခါရတရားတို့ရဲ့ဖြစ်မှုပြမှုကိုရှုနေတဲ့ဉာဏ်အဲ့ဒီဉာဏ်ရဲ့အကျုပ်ကအာယုံပရမတ္ထအတ္တတရားတွေဟာဘာတွေဖြစ်တယ်လဲအဲ့ဒီအပိုင်းကိုပရိသမ္မိရာမဲ့ပါဠိတော်သံမြင့်နာ52မှာဟောထားတယ်။အဲ့ဒါကိုဝိသုဒ္ဓိမဲ့အထက်ကရာဒုတိယတော်သံမြင့်နာ265စသည်မှာတဖန်ပြန်ပြီးတော့ဟောပြထားတယ်နော်။ကထံပိစ္ဆုပ္ပန္နာနာဓမ္မနာဝိပရိနာမနုပတ္တနိပညာဥဒ္ဓယဗျာနုပတ္တနိဉာဏံ။ပိစ္ဆုပ္ပန်ဖြစ်တဲ့တရားတည်းအဖို့ပြန်ပြည့်စည်ခြင်းဝိပရိနာမသဘောကိုအဖမ်းမအထက်တအရှုခြင်းနဲ့ဖြစ်ပေါ်နေတဲ့ပညာတိဘေဘုံဘေပံဘေနိလအဖြစ်ဥရိယဗျာဉာဏ်ဖြစ်သွားတယ်ဥရိယဗျာအနုဘဒနာဉာဏ်ဖြစ်တယ်နော်ဇာတံရူပံပိစ္ဆုပန္နံတတ္တနိဖာတိလက္ခဏာဥဒယောဝိပိနာမလက္ခဏာဝယောအနုဘဒနာဉာဏံဇာတံရူပံဖြစ်စေဖြစ်တဲ့ယုတ်တရားတိကပိစ္ဆုပန္နံပိစ္ဆုပန္တိတတ္တထောပိစ္ဆုပန်ဖြစ်တဲ့ယုတ်တရားဤနိဗ္ဗာတိလက္ခဏံဖြစ်ခြင်းနိဗ္ဗာတိသဘောလက္ခဏာတိကဥဒိယောဥဒိယတိဝိပရိနာမလက္ခဏံဖောက်ပြန်ပြစီခြင်းဝိပရိနာမသဘောလက္ခဏာတိကဝယောဝယတိအနုဘသနာထောဥဒိယနိဝယကိုအဖမအထထအရှုနေခြင်းတိကရှုနေတဲ့ဉာဏ်တိကဉာဏဥဒိယဗျာဉာဏ်တိရှင်းတော့ရှင်းပါတယ်သူပြောတာဖြစ်စေဖြစ်နေတဲ့ယုတ်တရားတိပိစ္ဆုတ်ပံပဲထိုပိစ္ဆုတ်ပံဖြစ်တဲ့ယုတ်တရားဤဖြစ်ခြင်းလက္ခဏာကဥဒိယဖောက်ပြန်ပြစီခြင်းဝိပရိနာမလက္ခဏာကဝယထိုဥဒိယနဲ့ဝယကိုအဖမ်းမအထက်တရှိနေတဲ့ဉာဏ်ကဥဒိယဗျာဉာဏ်လို့သူကဥဒိယဗျာအနုပဒနာဉာဏ်ပေါ့နော်အဲ့ဒီလိုဟောထားတယ်ကဲတစ်ချက်ရှင်းဆက်လိုက်အောင်ဇာတာဝေဒနာဇာတာတင်ညာဇာတာတေခါရဇာတာဝိညာဏဇာတာသက္ခုသတိဖြင့်ခန္ဓာ၅ပါးအာနာစနဘတရတဲ့7ပါးအကုန်သွားတယ်နော်ဒီတော့ဖြစ်စေဖြစ်နေတဲ့ဝေဒနာတင်ညာတင်ခါရဝိညာဉ်ကပိစ္ဆုတ်ပံပဲထိုပိစ္ဆုတ်ပံဖြစ်တဲ့ဝေဒနာတင်ညာတင်ခါရဝိညာဉ်ရဲ့ဖြစ်ချင်းနိဗ္ဗာတိလက္ခဏာကဥဒိယပြက်ချင်းဝိပရိနာမလက္ခဏာကဝယထိုဖြစ်ချင်းပြက်ချင်းဥဒိယနဲ့ဝယကိုအဖမ်းအထက်တရှုနေတဲ့ဉာဏ်ကဥဒိယဗျာဉာဏ်အာနသနဘာဒဆက်ရှိပါသတိဖြင့်ပုံစံတို့ဟောသွားတယ်။နောက်ဆုံးကျောင်းကျိုးဆက်ပြိဿသမုပ္ပါရောက်လာနော်။ကျောင်းကျိုးဆက်ပြိဿသမုပ္ပါပိုင်းကြတော့လေ။ဇာတာအဝိဇ္ဇာပိစ္ဆုပ္ပန္နတတ္တနိဗ္ဗာတိလက္ခဏာဥဒယောဝိပရိနာမလက္ခဏာဝယောအနုပဒနာဉာဏံဇာတာဖြစ်စေဖြစ်နေတဲ့အဝိဇ္ဇာအဝိဇ္ဇာတိကပိစ္ဆုပ္ပန္နပိစ္ဆုပ္ပန္တိဖြစ်စေဖြစ်နေတဲ့အဝိဇ္ဇာဟာပိစ္ဆုပ္ပန်ပဲ။တတ္တထောဖြစ်စေဖြစ်တဲ့ပိစ္ဆုတ်ပံအဝိဇ္ဇာဤဝိပရိနာမနိဗ္ဗာတိလက္ခဏာဖြစ်ခြင်းနိဗ္ဗာတိလက္ခဏာတိကဥဒယောဥဒိယတိဝိပရိနာမလက္ခဏာဖောက်ပြန်ပြစီခြင်းဝိပရိနာမသဘောလက္ခဏာတိကဝယောဝယတိအနုပတနာထောဥဒိယနှင့်ဝယကိုအဖမ်းမအထက်တရှိနေတဲ့ဉာဏ်တိကဉာဏံဥဒိယဖြစ်ဉာဏ်တိဇာတာအဝိဇ္ဇာပိစ္ဆုတ်ပန္နာနော်ဖြစ်စေဖြစ်နေတဲ့အဝိဇ္ဇာဟာပိစ္ဆုတ်ပန်ပဲထိုပိစ္ဆုတ်ပန်ဖြစ်တဲ့အဝိဇ္ဇာရဲ့ဖြစ်ခြင်းနိဗ္ဗာတိလက္ခဏာကိုရှုဖြစ်ခြင်းနိဗ္ဗာတိလက္ခဏာကဥဒိယမြေဟောင်းပြန်ပြည့်စည်ခြင်းဝိပရိနာမလက္ခဏာကဝယထိုဥဒိယနဲ့ဝယကိုအဖမ်းအထက်တရှုနေတဲ့ဉာဏ်ကဥဒိယဗျာဉာဏ်
ကဲနောက်တစ်ခုသာတသင်္ခါရပိစ္ဆုပ္ပန္နတတ္တနိဖတိလက္ခဏာဥရယဝိပရိနာမလက္ခဏာဝယအလုပတနာညာဏံဖြစ်စေဖြစ်နေတဲ့သင်္ခါရသည်ပိစ္ဆုပ္ပန်မယ်ဖြစ်စေဖြစ်နေတဲ့ကုသိုလ်သင်္ခါရအကုသိုလ်သင်္ခါရအလုံးပါနော်ဘဝတစ်ခုကိုဖြစ်ပေါ်အောင်ပြုပြင်ပေးနေတဲ့ဒီသင်္ခါရတရားတွေသည်ပိစ္ဆုပ္ပန်မယ်ဖြစ်စေဖြစ်နေတဲ့သင်္ခါရတရားတွေသည်ပိစ္ဆုပ္ပန်သောပိဿုပံဖြစ်နေတဲ့သင်္ခါရတရားဤဖြစ်ခြင်းနိဗ္ဗာန်တိလက္ခဏာကဥဒိယဖောက်ပြန်ပျက်စီးခြင်းဝိပရိနာမလက္ခဏာကဝရသောဥဒိယနဲ့ဝရကိုအဖမံအထက်တအရှုပသုံးသနေတဲ့ဉာဏ်ကဥဒိယပြဉာဏ်ဖြစ်တယ်ရှင်းပြီနော်ကဲအဝိဇ္ဇာသင်္ခါရပြီးတော့နောက်တစ်ခါဘာရှိလဲဝိညာဉ်ဇာတဝိညာဏပိစ္ဆုပ္ပန္နတတ္တိဖတိလက္ခဏာဥဒယောဝိပရိနာမလက္ခဏာဝယောအလုပတနာညာဏံဇာတဝိညာဏဖြစ်စေဖြစ်နေတဲ့ဝိညာဉ်တရားဒီကပိစ္ဆုပ္ပန္နပိစ္ဆုပ္ပန္တိတတ္တထောဖြစ်စေဖြစ်တဲ့ပိစ္ဆုပ္ပန်ဝိညာဉ်ဤနိဖတိလက္ခဏာဖြစ်ခြင်းနိဖတိသဘောလက္ခဏာဒီကဥဒယောဥဒယအတိဝိပရိနာမလက္ခဏာဖောက်ပြန်ပြည့်စည်ခြင်းဝိပရိနာမသဘောလက္ခဏာဒီကဝယောဝယအတိအနုဘတနာဥဒိယနဲ့ဝရကိုအဖမံအထက်တရှုနေတဲ့ဉာဏ်ဒီကဉာဏ်နဥဒိယပြဉာဏ်ဒီအဲ့ဒီဝိညာဉ်ဒီဘယ်ဝိညာဉ်ကနေစပါလဲဒီဘဝအနေနဲ့ကြွရင်ပေါ့ပဋိသန္ဓေဝိညာဉ်ကနေစပြီးအကုန်လုံးပါအဲ့ဒီဝိညာဉ်တွေကိုဇာတဝိညာဏပိစ္ဆုပ္ပန်ံဖြစ်စေဖြစ်နေတဲ့ဒီဝိညာဉ်ဒီပိစ္ဆုပ္ပန်ပဲလို့သုံးတာပဋိစ္စသမုပ္ပါသင်ဖို့တဲ့တရားကြီးများနားလည်လို့ဒီဘဝကိုဘ ਹੁ ထားပြီးယူခဲ့မယ်ဆိုရင်ဒီကြောင့်ကျိုးဆက်ပရိစ္ဆသမုပ္ပါသဘောတရားအင်္ဂါရတ္တိထဲမှာအဝိဇ္ဇာသင်္ခါရအတ္တိတော်အထာအဝိဇ္ဇာနဲ့သင်္ခါရကအတိဘဝကဖြစ်ခဲ့အတိဘဝကဖြစ်ခဲ့တဲ့ဒီအဝိဇ္ဇာနဲ့သင်္ခါရကိုလည်းဘယ်လိုဟောထားလဲဇာတအဝိဇ္ဇာပိစ္ဆုပ္ပန္နံတတ္တနိဖတိလက္ခဏာဥဒယောဝိပရိနာမလက္ခဏာဝယောအလုပတနာညာဏံဇာတသင်္ခါရပိစ္ဆုပ္ပန္နတတ္တနိဗ္ဗာန်ဒီလက္ခဏာဥဒယောဝိပရိနာမလက္ခဏာဝယောအလုပတနာညာဏံဖြစ်စေဖြစ်နေတဲ့အဝိဇ္ဇာဒီပိစ္ဆုပ္ပန်ပဲဖြစ်စေဖြစ်နေတဲ့သင်္ခါရဒီလည်းပိစ္ဆုပ္ပန်ပဲထို့ဖြစ်စေဖြစ်တဲ့အဝိဇ္ဇာသင်္ခါရရဲ့ဖြစ်ခြင်းနိဗ္ဗာန်ဒီလက္ခဏာကဥဒိယပြည့်ခြင်းဝိပရိနာမလက္ခဏာကဝယဥဒိယနဲ့ဝယကိုအဖမ်းမအထက်တကျွတ်နေတဲ့ဉာဏ်ကဥဒိယပြည့်ဉာဏ်ဖြစ်တယ်လို့ဒီလိုပဲဟောထားတယ်အတိတ်ဘဝမှာဒီဘဝကိုဘ ਹੁ ထခဲ့ရင်မိမိတို့ဒီဘဝကိုဖြစ်ပေါ်စေတတ်တဲ့အကြောင်းရင်းဖြစ်နေတဲ့ဒီအဝိဇ္ဇာသင်္ခါရတဏှိအဝိဇ္ဇာတဏှာဥပါဒံသင်္ခါရကံဆိုတဲ့ဒီတရားတွေအတိတ်ဘဝကဖြစ်ခဲ့တဲ့အတိတ်ကြဖြစ်အတိတ်ဘဝကဖြစ်နေတဲ့ဒီအဝိဇ္ဇာသင်္ခါရတွေကိုလည်းပိစ္ဆုတ်ပန်လို့ခေါ်ထားတယ်။ဩဝိပဿနာမှာဆိုလိုနေတဲ့ပိစ္ဆုတ်ပန်လေးသဘောပေါက်ချင်လို့ဒါလေးပြောနေရတယ်။ဒီဘဝမှာကောင်းဆုံးဆက်ဖြစ်တဲ့ပဋိသင်္ခါရဝိညာဉ်ဒီသင်္ခါရကြောင့်ဖြစ်ပေါ်လာတဲ့ဝိညာဉ်အဲ့ဒီဝိညာဉ်ကိုလေဇာတဝိညာဏပိစ္ဆုပ္ပန္နံတတ္တနိဖတ္တိလက္ခဏာဥဒယောဝိပရိနာမလက္ခဏာဝယောအနုပတနာဉာဏံဖြစ်စေဖြစ်နေတဲ့ဒီဝိညာဉ်ဒီပိစ္ဆုပ္ပန်ပဲပိစ္ဆုပ္ပန်ဖြစ်နေတဲ့ဒီဝိညာဉ်ရဲ့ဖြစ်ခြင်းနိဖတ္တိလက္ခဏာကဥဒယဖောက်ပြန်ပြည့်စည်ခြင်းဝိပရိနာမလက္ခဏာကဝယဥဒယနဲ့ဝယကိုအဖမ်းမအထက်တချုပ်နေတဲ့ဉာဏ်ကဥဒယပြဉာဏ်ဖြစ်တယ်ဒီလိုရှင်းထားတယ်ဝိညာဉ်ပြီးတော့နာယောကလရဏဖတ်တဝေဒနာတဏှဥပါဒံဘောပုံစံတူပဲခေါ်နော်ကဲဘောကကြွလိုက်ကြဇာတောဘောပိစ္ဆုပ္ပန္နောတတ္တနိဖတ္တိလက္ခဏာဥဒယောဝိပရိနာမလက္ခဏာဝယောအနုပါဒနာညာဏဇာတောဘောဖြစ်စေဖြစ်နေတဲ့ဘောတိကပိစ္ဆုပ္ပန္နောပိစ္ဆုပ္ပန္တိတတ္တထိုဖြစ်စေဖြစ်တဲ့ဘောဤနိဗ္ဗာန်ဒီလက္ခဏာဖြစ်ခြင်းနိဗ္ဗာန်ဒီလက္ခဏာတိကဥဒယောဥဒိယအတိဝိပရိနာမလက္ခဏာဖောက်ပြန်ပျက်စီးခြင်းဝိပရိနာမသဘောလက္ခဏာတိကဝယောဝယအတိအနုပါဒနာဥဒိယနှင့်ဝယကိုအဖမ်းမအထက်တချူပွားသုံးသပ်နေတဲ့ဉာဏ်ဒီကဥဒိယဉာဏ်ံဥဒိယဖြစ်ဉာဏ်ဒီဘောကာမဘောဥပပတိဘောဆိုပြီးဘောနှစ်ခုခွဲထားတယ်နော်ကမ္မဘဝဆိုတာကကံပေါ့သူကဖြစ်ကြောင်းတရားကိုကမ္မဘဝလို့ခေါ်တယ်။ဥပမတိဘဝကအကျိုးဖြစ်ခြင်းသဘောဘဝမှာဖြစ်ကြောင်းကိုလည်းဘဝလို့ခေါ်တယ်။ဖြစ်ခြင်းသဘောကိုလည်းဘဝလို့ခေါ်တယ်။
ဒီတော့ဒီဥပမတိဘဝကမ္မဘဝနှစ်ခုရှိတဲ့အနက်ကဒီဘဝမှာပြုစုပြုထောင်နေတဲ့ကမ္မဘဝကြောင့်အနာဂတ်မှာဥပပတိဘဝအမြင်ရနေတဲ့ခန္ဓာ၅ပါးဖြစ်ဥပပတိဘဝသည်ဒီဘဝကနေလှမ်းမြောက်ပြီးကြည့်လိုက်တော့သူကအနာဂတ်ဘဝမှာအကျုံးဝင်နေတဲ့တရားအနာဂတ်ဘဝမှာအကျုံးဝင်နေတဲ့တရားတွေကိုထိုခန္ဓာ၅ပါးတို့ဤဖြစ်မှုကိုဇာတိဒီမှုကိုဇရာပြတ်မှုကိုမရဏဆိုပြီးပရမတ္ထသစ္စာနယ်ဘက်ကလည်းတစ်မျိုးလှည့်ပြီးယူလို့ရတယ်။သမုဒိသစ္စာနယ်ဘက်ကကြည့်ပြန်တော့လေဒေါအနာကဥပပါတိဘဝအမြင်ရနေတဲ့ခန္ဓာ၅ပါးတို့ရဲ့ပဋိသန္ဓေနေမှုကိုဇာတိသိခြင်းပျက်စီးသွားမှုကိုမရဏဆုံးသွားတဲ့ဘဝတစ်ခုအလဲကုန်ကာလတွေကိုဇရာဆိုပြီးဒီလိုခေါ်ထားတယ်နော်ပရမတ္ထသစ္စာသမုဒိသစ္စာနှစ်မျိုးလုံးယူလို့ရတယ်နှမျိုးလုံးယူရနေတဲ့ဒီဥပပတ္တိဘဝအမြင်ရှိနေတဲ့ဒီဘဝကိုလည်းပဲအနာဂတ်ဘဝမှာအကျုံးဝင်နေတာမှန်တော်လဲဇာတောဘောပိစ္ဆုတ်ပန္နောတတ္တအနိဖတိလက္ခဏာဥတ္တိယောဝိပရိနာမလက္ခဏာဝေယောအနုပါဒနာညာဏဇာတောဘောဖြစ်စေဖြစ်နေတဲ့ဘဝဒီကပိစ္ဆုတ်ပန္နောပိစ္ဆုတ်ပန္တိတတ္တထောပိစ္ဆုတ်ပန်ဖြစ်တဲ့ဘဝဤနိဖတိလက္ခဏာဖြစ်ခြင်းနိဖတိသဘောလက္ခဏာဒီကဥတ္တိယောဥတ္တိယအတိဝိပရိနာမလက္ခဏာဖောက်ပြန်ပြစီခြင်းဝိပရိနာမသဘောလက္ခဏာတိကဝယောဝယတိအနုပတနာဥဒိယနှင့်ဝယကိုအဖမံအထက်တက်ရှုနေတဲ့ဉာဏ်ဒီကဉာဏံဥဒိယဖျာဉာဏ်ဒီအနာဂတ်ဘဝမှာအကျုံးဝင်နေတဲ့ဥပပတ္တိဘဝကိုလည်းပစ္စုပန်လို့သုံးထားတယ်အတိဘဝမှာအကျုံးဝင်နေတဲ့ဝိဇ္ဇာနဲ့သင်္ခါရကိုလည်းပစ္စုပန်လို့ပဲသုံးထားတယ်ကိုယ်ပိစ္ဆုတ်ဘံဘဝထဲမှာအကျုံးဝင်နေတဲ့ဝိညာဉ်တရားသလရဏဖဒဝေဒနာတဏဥပဒံကာမဘဝဒီကိုလည်းပိစ္ဆုတ်ဘံလို့ပဲသုံးဘာပိစ္ဆုတ်ဘံလဲ။ဟောနားလည်ဖို့သိအရေးကြီးတယ်နော်။ဒီတော့ဒီပိစ္ဆုတ်ဘံဆိုတဲ့အတုံးအနှုံးနဲ့ပတ်သက်ပြီးဝိသုဒ္ဓိမေမဟာဒီဃဆရာတော်ကဝိသုဒ္ဓိမေမဟာဒီဃဥရိယပြအညာမင်းဒုတိယအတွက်သံမြေနာ439မှာနော်။ပိစ္ဆုတ်ပန္နရူပန္နမသာတံခဏတယပရိယပန္နံတိအထောပိစ္ဆုတ်ပန်ဖြစ်တဲ့ရုပ်ဆိုတာကဇာတဖြစ်စေခဏတယပရိယပန္နဖြစ်မှုဒီမှုပြည့်မှုဆိုတဲ့ခဏငယ်သုံးခုအတွင်းနဲ့အကျုံးဝင်နေတဲ့တရားလို့ပြောတာခဏတယပရိယပန္နနော်ဥပတိပင်ခေါ်တဲ့ခဏသုံးပါအတွင်းအကျုံးဝင်နေတဲ့အခိုက်အတန့်လေးကိုပြောနေတာတဲ့ပိစုံပန်ဆိုတာဒီတော့အဝိဇ္ဇတင်္ခါရကဘောအနေနဲ့ပြောခဲ့ရင်ပေါ့ဒီဘဝကိုဗဟုထားပြီးပြောခဲ့မယ်ဆိုရင်အတိဘဝကဖြစ်ခဲ့တာမှန်တယ်ယောဂီသူတော်ကထိုအတိဘဝကဖြစ်ခဲ့တဲ့ဒီအဝိဇ္ဇနဲ့တင်္ခါရကိုလှမ်းပြီးရှုလိုက်တဲ့အခါထိုအဝိဇ္ဇတင်္ခါရတို့ရဲ့ဖြစ်မှုတည်မှုပြည့်မှုလို့ခေါ်ဆိုအပ်တဲ့ဥပ္ပတ္တိပင်ကိုလှမ်းပြီးမြင်အောင်ရှုနိုင်ခဲ့ရင်ပိစုတ်ပန်ဖြစ်သွားပြီဒါပြောတာနော်ဥပ္ပတ္တိပင်ကိုလှမ်းကြည့်တော့လည်းမမြင်ဘူးပိစုတ်ပန်မဆိုင်သေးဘူးဥရိယပြအញ្ញံကိုမဆိုင်သေးဘူးဝိပဿနာဉာဏ်ရဲ့အရှုကအယုံထဲမှာဒီကြောင့်ကျိုးဆက်ပြိစ္ဆာသမုပ္ပါသဘောတရားတွေလည်းပါတယ်ဆိုတာခဏခဏပြောနေပါတယ်နော်ဒီတော့ကြောင့်ကျိုးဆက်ပြိစ္ဆာသမုပ္ပါသဘောတရားတွေထဲမှာအဝိဇ္ဇာကသတ်တာအဝိဇ္ဇာတင်္ခါရဝိညာဉ်ဉာဏ်ရုပ်သရဏဖတ်တာဝေဒနာတဏဥပါဒံဘောဟဆိုတဲ့ဒီတရားတွေဝိပဿနာဉာဏ်ရဲ့အထွတ်အမြတ်ကိုဒီဥရိယပြဉာဏ်ပိုင်းမှာဥရိယပြဉာဏ်ရဲ့အရှုကအာယုန်ဖြစ်ကြ။အကျိုးကအာယုန်ဖြစ်နေတဲ့ဒီကြောင်းကျိုးဆက်ပရိစ္ဆသမုပ္ပါအင်္ဂါရတ္တိကိုဝိပဿနာရှုတဲ့အပိုင်းမှာထိုယောဂီပုဂ္ဂိုလ်ကမိမိရှုဘသုံးသပ်နေတဲ့ပရိစ္ဆသမုပ္ပါအင်္ဂါရတ္တိဖြစ်မှုတည်မှုပြည့်မှုကိုမြင်အောင်လှမ်းပြီးရှုဖို့လိုတယ်။ကျွတ်လိုက်တဲ့အချိန်ကမှဒီဖြစ်မှုတည်မှုပြတ်မှုကိုဉာဏ်ကခဏပိစုတ်ပန်ဆိုင်အောင်ရှုတတ်ပြီဆိုရင်အဲ့ဒီအခါမှာဥရိယပြဉာဏ်ဆိုင်သွားပြီလို့ဒီလိုပြောတာနော်ဒီတော့အဝိဇ္ဇာနဲ့သင်္ခါရကိုလည်းပိစုတ်ပန်လို့သုံးတယ်ဘယ်လိုပိစုတ်ပန်သုံးလဲဇာတအဝိဇ္ဇာပိစုတ်ပန်နာဖြစ်စေအခိုက်ကိုပိစုတ်ပန်လို့ပြောတာဟောအဝိဇ္ဇာရဲ့ဖြစ်စေအခိုက်တန်ဒီပိစုတ်ပန်ပဲဖြစ်မိတဲ့နောက်ကိုပိစုတ်ပန်လို့ပြောနေတာလည်းမဟုတ်ဘူးမဖြစ်ခင်ကိုပိစုတ်ပန်လို့ပြောနေတာလည်းမဟုတ်ဘူးဖြစ်စေအခိုက်အတန့်ကာလသည်ပိစုတ်ပန်ပဲယောဂီကအဲ့ဒီလှမ်းရှုရတာအဲ့ဒီဖြစ်စေအခိုက်အတန့်ကိုလှမ်းပြီးမြင်အောင်ရှုရမှဖြစ်တယ်
အဲ့ဒီဖြစ်စေခိုက်တာကိုလှမ်းပြီးမြင်အောင်ရှုတဲ့အပိုင်းမှာမမြင်သေးဘူးဆိုလို့ချင်းဘာလုပ်မလဲဒီဘက်ကိုတိကဆရာတော်ကနည်းနည်းလေးရှင်းပြထားပါတယ်နော်တမ္ပနာအာတိတောဒုပရိကဟန္တိတန္တတိပစ္စုပ္ပန္နဝတေနဝိပဒနာပိနိဝေသောကတဘောအဲ့ဒီခဏပစ္စုပ္ပန်ဆက်အောင်မြင်ဖို့ဆိုတာကဒုပရိကဟညာနဲ့လှမ်းပြီးပိုင်းခြားယူဖို့အမတန်ခက်တယ်နော်ခက်တဲ့အတွက်သာအထုဇပုဂ္ဂိုလ်မှာခက်တာပြောတယ်နော်အထုဇပုဂ္ဂိုလ်မှာခက်နေတဲ့အတွက်ကြောင့်တန်တတိပိဿုပါဏဝတေနဝိပဿနာပိနိဝေသောကတဘောတန်တတိပိဿုပါဏကနေစပြီးတော့ဝိပဿနာစပြီးနှလုံးသွင်းမှာနော်ဒီတော့ဆိုလိုရင်းလည်းကအဝိဇ္ဇာပြောခဲ့ပြီးပြီခဏခဏအဝိဇ္ဇာတစ်လုံးနဲ့ဖြစ်နေတဲ့ဆွမ်းအားမရှိဘူးဉာဏ်နဲ့ရှင်မဲ့စိတ်ကလေးတွေနဲ့ပေါင်းဆောင်မှာဖြစ်တယ်ဒီတော့ဟိုတလောကပြောခဲ့တဲ့ယောဂီလေးတူရဲ့ထုံတန်းစင်လာအတဲ့နော်နမူနာလေးနဲ့ပြောမှလည်းသဘောပေါက်မှာပေါ့နော်သူကရွှေရကုန်းစီတော်မှာစီမီးလှူပြီးတော့မှတရားအထုတ်ခိုင်းတဲ့ဘဝတစ်ခုကိုဆူတောင်းခဲ့နောက်ဆုံးတော့သူကဒေဂဏိကလအမျိုးသမီးဘဝပဲကိုစိတ်ညော့သွားတာဖြစ်တော့တရားအထုတ်နိုင်တဲ့အမျိုးသမီးလို့အတိမှနေတဲ့သဘောလေးကအဝိဇ္ဇာအဲ့ဒီအဝိဇ္ဇာလေးသူတလုံးနဲ့ဖြစ်နေတဲ့ဆွမ်းအားမရှိသူအမျိုးသမီးဘဝကိုကြွတဲ့တက်မဲ့တဲ့တဏှာနဲ့ရှင်သွဲပြီးဖြစ်သူအမျိုးသမီးဘဝကိုသိက္ကပ်ပြီးဆွဲနေတဲ့ဥပါဒဏ်လေးနဲ့ရှင်သွဲပြီးဖြစ်တယ်နော်ဒီအဝိဇ္ဇာရဏဥပါဒဏ်ကလည်းဒီသုံးခုနဲ့ဖြစ်နေတယ်ဆိုတာမရှိဘူးသူတို့ကစေတသိက်တရားစေတသိက်တို့မြင်နေစိတ်မပါပဲဖြစ်နေတယ်ဆိုတာမရှိဘူးအတိစိတ်ပါရအတိစိတ်ပါလာပြီဆိုတော့အတိစိတ်ရှိနေတာမှန်ပါစေအတိစိတ်ကရှိနေပါစေစိတ်ဖြစ်တိုင်းဖြစ်တိုင်းစိတ်ရှိတိုင်းရှိတိုင်းရှင်နေတဲ့စေတသိက်ခုနှလုံးရှိလဲခုနှလုံးသဗ္ဗစိတ်တာသန္ဒရဏစေတသိက်ခုနှလုံးဖာတာဝရဏတညာစေရဏဧကကတဇီဝိတအမနတိကာရဒီခုနှလုံးမှာပါပဲဖြစ်လို့မရဘူးဉာဏ်နေတဲ့ဝိတဝိသရအစရှိတဲ့စေတသိက်တွေလည်းထိုက်တယ်လို့ရှင်းတွဲပြီးပါလာတယ်မောဟဣရိကလွတ်တာဘဥဒိစ္စဆိုတဲ့ဒီစေတသိက်တွေလည်းပါလာတယ်လောဘတိတိအုပ်စုပဲနော်ပေါင်းလိုက်တော့ရေပုံရအဖြစ်စိတ်စိတ်တွေအလုံး20မြောက်သောအဖြစ်ဖြစ်တတ်တယ်။သို့တော့ဒီယောဂီမှာကတော့ပီတိမပါတဲ့အဖြစ်စိတ်စိတ်တွေ16လုံးဖြစ်တယ်။အဲ့ဒီ16လုံးဟာလည်းစိတ်တခဏတစ်ချက်ဖြစ်ပြီးတော့ရပ်သွားတာမျိုးမဟုတ်ဘူး။အ ਨੇ ဆုံးပမာဏအဖြစ်ဇော9ကျင့်အနည်းနဲ့ဖြစ်တယ်။ဒီဇော9ကျင့်ကလည်းအရှင်တက်ကမနောဒရဝဇံခေါ်တဲ့ရှင်ရှင်ဆုံးဖြတ်တဲ့အာယံကိုရှင်ရှင်ဆုံးဖြတ်တဲ့စိတ်ကလေးမပါပဲဖြစ်နေတဲ့ဆွမ်းအားမရှိဘူး။မနောဒရဝဇ္ဇံဇော9ကျင့်အနည်းနဲ့ဖြစ်ခဲ့အဲ့ဒီမနောဒရဝဇ္ဇံဇော9ကျင့်ဆိုတဲ့ဒီစိတ်အစဉ်တစ်ခုကိုတန်တတိပိဿုပံခေါ်ပါတယ်အဲ့ဒီတန်တတိပိဿုပံကိုပထမစပ်ပြီးမြင်အောင်ရှုရဟောလုပ်ငန်းခွင်ဒါကိုတမ္ပနာအာတိတောဒုပရိကဟန္တိတန်တတိပိဿုပံဝတေနဝိပဿနာပိနိဝေသောကတဘောဒီခဏပိဿုပံဆက်ရေးဆိုတာကအမတန်ခက်အထုဇပုဂ္ဂိုလ်မှာခက်ခဲနေတဲ့အတွက်ရှင်ဥစ္စာတန်တိပိဿုပံကနေစပြီးအထုပါခဏပိဿုပံဆိုင်အောင်အာမထုပ်ဘူးလို့ပြောနေတာမဟုတ်ဘူးနော်အထုဇမှာခက်ခဲသည့်အတွက်ကြောင့်တန်တိပိဿုပံကိုလှမ်းပြီးကြည့်အဲ့ဒီဝိတ္တိစိတ်အစဉ်ကိုမြင်အောင်လှမ်းကြည့်ရတယ်ထက်ကတက်ကကြည့်ပြီးတဲ့ခါကျတော့မှဒီဝိတ္တိစိတ်အစဉ်တွင်အတွင်းမှာမနောဒရဝဇ္ဇန်လေးဖြစ်ပြီးပြတ်သွားတာပထမဇောဖြစ်ပြီးပြတ်သွားတာတန်တတိပိဿုပံကနေစပြီးတော့ဝိပဿနာနှလုံးသွင်းပါလို့ဒီလိုတိုက်တွန်းထားတယ်နော်အဲဒီတန်တတိပိဿုပံကိုမြင်ပြီးဆိုရင်တဖြည်းဖြည်းမနောရထဝဇ္ဇန်လေးဖြစ်ပြီးပြတ်သွားတာပထမဇောဖြစ်ပြီးပြတ်သွားတာဒုတိယဇောတတိယဇောစတုတ္ထဇောပိသမဇောသတ္တဇောတတမဇောဆက်ပြီးဖြစ်ဇော9ကျင့်တို့တစ်ခုပြီးတစ်ခုဖြစ်ပြီးပြတ်သွားတာမြင်လိုက်တိုးတော်လေဒီအဝိဇ္ဇာတနာဥပါဒဥဆောင်နေတဲ့ဒီမနောဓာရိကဇောဝိတိစိတ်အစဉ်ကတဝိတိလောက်ဖြစ်ပြီးပြီးသွားတဲ့လုပ်ငန်းခွင်မျိုးတော့မဟုတ်ပါဘူးအဲဒီလိုဝိတိပေါင်းနေတယ်ဂျိဖန်မြတ်စွာဖြစ်နေပါတယ်နော်ဂျိဖန်မြတ်စွာဖြစ်ပြီးတဲ့နောက်မှာရွှေရကုံသေရီတော်ကိုစီမီဘုဇောပတ္တလူတန်းချင်းဆိုတဲ့သင်္ခါရကံအုပ်စုပါတဲ့နော်မနောဓာရိကဇောဝိတိစိတ်အစဉ်ဒီနောက်ဆက်ထပ်ပြီးဖြစ်ကြတာဘာဖြစ်လို့လဲအဝိဇ္ဇာတနာဥပါဒံဆိုတဲ့ကိလေသာဟုတ်နဲ့သင်္ခါရကံဆိုတဲ့ကာမဟုတ်ဒီဝိတိတခုအတွင်စိတ်တခဏတခုအတွင်မှာမြိုင်းတူဖြစ်နေတယ်ဆိုတာမရှိဘူးမရှိဘူးဆိုတာကဒီဘက်ကခုနကရွှေရကုန်စီတော်မှာစ
mi buddha suda nidhe sude Dizai sridhiki ga kudu dhinkara diya phir Vizadana upadhani ga agudu dhinkara diya phirja Kudu ne agudu di viti dhaku adwen Tomho sidhakana dhaku adwen Gyaidu shithene swan a Shijabu dhaviti dhiva No? Toto dhaviti dhe phir bido Not dhaviti phirja Naviti lauga phirja Dilusru ram ho huna ho Amyo asa anine Naviti lauga phirja Manodhariga Vizadana upadhan usau nida Manodhariga dhaviti se Isinile bwini chachabi jifamya sakhine Simi Luran Buddha Nida Tinkara Gan Uzzao Nida Mahagudo Manadwari Ka Zawiri Sinti Ka Le Pohini Chachapi Jipam Yaswa Pinhai Bhai Kari Phil Khete Jiwiri Sinti Ka Mi Aung Jibiro Nandari Bishopa Ka De Khana Bishopa Sai Aung Shubha Dilo Sinyo Jata No? Dilo Aweza Ne Tinkara Go Le Shlan Shulai Le Uba Jibin Go Mi Mi Sulu Sinna Bishopa Sai Ba တနည်းပြောရင်တော့ပိဿုပံတဲ့အောင်ရှုပါဆွင်တော့မှန်တယ်မှန်တယ်ပိဿုပံတက်တက်ပေါ်ရပေါ်ရလေးကိုသာရှုရမယ်ဆွင်တော့ဒီပရိသတ်သမုပ္ပါဘယ်လိုမှရှုလို့မဖြစ်နိုင်တော့ဘူးဟုတ်မလားနောက်အနာဂတ်ဘဝမှာအကျုံးဝင်နေတဲ့ခုနကခန္ဓာ၅ပါးကိုဆုတောင်းထားတယ်မိမိဆုတောင်းထားတဲ့ဒီအနာဂတ်ဘဝမှာအကျုံးဝင်နေတဲ့ ဒီခန္ဓာ၅ပါးကိုလှမ်းပြီးရှုလိုက်တဲ့အခါမှာထောခန္ဓာ၅ပါးတို့ရဲ့ဖြစ်မှုတည်မှုပြတ်မှုကိုမြင်အောင်လှမ်းပြီးကြည့်နိုင်တယ်ဆိုရင်လည်းဒါလည်းပိဿုပံတက်သွားတယ်အဲဒီလိုပိဿုပံတက်အောင်ရှုရမယ်ဆိုရင်တော့မှန်နေတယ်ဒါကြောင့်ဒီမှာဘဝကိုလည်းပိဿုပံဆိုပြီးတော့သုံးထားတယ်ဒါတော့အတိတ်ဘဝမှာအကျုံးဝင်ခဲ့တဲ့ဝိဇ္ဇာသင်္ခါရကိုလည်းပိဿုပံ ပိဿုပံဘဝမှာအကျုံးဝင်နေတဲ့ဝိညာဉ်နာယောတလရဏဖတာဝရဏတနာဥပါဒံကာမဘဝတွေကိုလည်းပိဿုပံအနာဂတ်ဘဝမှာအကျုံးဝင်နေတဲ့ဥပ္ပပတ္တိဘဝအမိရတဲ့တရားတွေခန္ဓာ၅ပါးတွေကိုလည်းပိဿုပံဆိုပြီးတပြေးညီရဲ့သုံးထားတယ်။ဘာပိဿုပံဆိုတာသဘောပေါက်လား။ဟုတ်နော်။အတိတ်ဘဝမှာအကျုံးဝင်တဲ့တရားပဲဖြစ်ဖြစ်ပိဿုပံဘဝမှာအကျုံးဝင်နေတဲ့တရားပဲဖြစ်ဖြစ် ဘယ်နည်းကိုမှန်ဆိုလှမ်းပြီးရှုလိုက်လို့ထိုရှုဘွားသုံးသလိုက်တဲ့တရားဤဥပ္ပါဒိဘေလို့ခေါ်ဆိုအပ်တဲ့ပြစ်မှုတိမှုပြစ်မှုကိုတဲ့တဲ့ကြီးလှမ်းကြည့်လိုက်လို့မြင်ပြီးဆိုရင်တော့ပိဿုပံဆိုင်သွားပြီ။ဥရိယပြညံဆိုတာကအဲ့ဒီလိုပိဿုပံဆိုင်အောင်ရှုရမယ်။ဉာဏ်မျိုးဖြစ်တယ်လို့ဒီလိုရှင်းထားတဲ့ရှင်းတယ်။ပိဿုပံခေါ်တာရှုရတဲ့အတိတ်တရားအနာဂတ်တရားဒီနည်းအဖြစ်ပိ
ဒီနောက်ပိုင်းကဖြစ်ခဲ့တဲ့ဒီဘဝမှာဖြစ်ခဲ့တဲ့တရားရောနောက်အနာဂတ်မှာဒီဘဝအတွင်းဖြစ်မဲ့တရားရောဟောအတိတ်ဘဝကတရားတွေရောနောက်အနာဂတ်ဘဝမှာဖြစ်မဲ့တရားတွေရောအကုန်လုံးမရှိပါဘူးလို့ပြောနေတဲ့ဇာတ်မျိုးမဟုတ်ဘူးအငယ်အဲ့ဒီလိုမရှိပါဘူးကယူလိုက်မယ်ဆိုလို့ချင်းဒီအဝိဇ္ဇာသင်္ခါရတွေကိုလည်းအကုန်လုံးရှုရမယ်ဆိုတဲ့ဒီဇာတ်တနည်းအားဖြင့်အဝိဇ္ဇာသင်္ခါရဝိညာဉ်နဲ့ရောသရဏဖတ်တာဝရဏတနာဥပဒံကမ္မဘဝဥပပတိဘဝဒီတရားတွေကိုဥနည်းမြတ်ဉာဏ်ပညာဖြင့်ရှုပွားသုံးသပ်ရမယ်ဆိုတဲ့ဒီစကားတွေဒီအိဗယ်မရှိတဲ့စကားဖြစ်သွားလိမ့်မယ်နော်ဒါကြောင့်ဒီဥနည်းမြတ်ဉာဏ်ပိုင်းမှာဆိုလိုနေတဲ့ပစ္စုပန်ဒီဘယ်လိုပစ္စုပန်မျိုးဖြစ်တယ်ဆိုတာကိုတော့နေရာတကျယူဆတတ်ဖို့လွန်နေတယ်အယူအဆတစ်ခုလွဲချော်လိုက်ပြီးနေတဲ့ပြင်နေသေးကျင့်စဉ်အလုံးကြီးလွဲချော်ပြီးမသွားနိုင်ဘူးလားလွဲချော်သွားနိုင်နေဒီကကြီးတွေစဉ်းစားကြည့်ပေါ့ဒီဝိညာဉ်ဆိုတဲ့တရားတွေမှာပရိသဏေဝိညာဉ်ကနေစပြီးပါနေတယ်။ဒီပရိသဏေဝိညာဉ်တွေကအသက်60ရှိနေတဲ့ဒီကကြီးတွေအဖို့လှန့်ကြည့်လိုက်ရင်လွန်ခဲ့တဲ့နှစ်60လောက်ကဖြစ်ခဲ့တဲ့တရား။ခုပစ္စုပန်မှာဖြစ်ဆက်တရားလေးမဟုတ်ဘူး။အဲ့ဒီလွန်ခဲ့တဲ့နှစ်ပေါင်း60လောက်ကဖြစ်ခဲ့တဲ့ဒီပရိသဏေဝိညာဉ်ကိုလေဇာတဝိညာဏပစ္စုပန်နံတတ္တနိဗ္ဗာန်ဒီလက္ခဏာဥဒယောဝုတိနာမလက္ခဏာဝေယောအလုပဒနာညာနာဖြစ်ဆက်ဖြစ်နေတဲ့ဒီပရိသတ်ရဲ့ဝိညာဉ်ဒီပစ္စုပန်ပဲထိုပစ္စုပန်ဖြစ်တဲ့ပရိသတ်ရဲ့ဝိညာဉ်ရဲ့ဖြစ်ခြင်းလက္ခဏာသဘောလက္ခဏာနိဗ္ဗာတိလက္ခဏာကဥဒယဖောင်းပြပြည့်စည်ခြင်းဝိပရိနာမသဘောလက္ခဏာကဝယဥဒယနဲ့ဝယကိုအဖမှန်အထက်တက်ရှုနေတဲ့ဉာဏ်ကဥဒယပြဉာဏ်ဖြစ်တယ်လို့ဒီလိုရှင်းထားအဲ့ဒီပရိသတ်ရဲ့ဝိညာဉ်ကနေစပြီးဘဝတစ်ချက်ဖြစ်မဲ့ဝိပဝိညာဉ်အလုံးဒီဝိညာဉ်နဲ့ပုံထဲမှာပါနေကြတယ်ဝိပဝိညာဉ်တွေကအခုလိုပေါ်တရားကြီးတွေတရားနာနေတဲ့အချိန်လေး
တရားတော်ကိုအာရုံယူပြီးတော့မဟာကုသိုလ်ဇောဝိတိစိတ်အစင်းလေးဖြစ်နေတယ်ပဲဆိုကြပါစို့နော်အဲ့ဒီအချိန်ခါလေးမှာခုနကပရိသဏီဝိညာဉ်ဖြစ်ခွင့်ရှိတာမရှိပါဘူးနော်ဒီပရိသဏီဝိညာဉ်ကနေစပြီးဝိမံဝိညာဉ်တွေကိုဝိပဒနာဉာဏ်ရဲ့ဥဒိယပြဉာဏ်ရဲ့အရှုကအာယုံအဖြစ်နဲ့ဖြည့်သွင်းပြီးတော့ဒီမှာဟောထားတယ်ဖော်ပြထားတယ်နော်ဒါကြောင့်တကယ်ရင်ပြစ္ဆုံမှာဖြစ်စေတရားကိုသာရှုရမယ်ဆိုရင်ဒီကကြီးတွေဝိပဿနာရှုဖို့တော်တော်လေးခက်ခဲသွားလိမ့်ခက်ခဲပုံနည်းနည်းလေးသဘောပေါက်အောင်ထပ်ပြီးပြောနော်ဦးဇင်းတို့နန္တရားတို့မြည်ဒီမှာဧကိသရခဏီကောတိတတ္တရဟတသင်္ခါဥပ္ပိစိတ်တော်နိရောဇတိနော်ဥပ္ပိစိတ်တော်နိရောဇန္တိစသည်ဖြင့်ဟောနာယုတ်ခန္ဓာဝကနာယုတ်အထကရာဖိနပိဏုပမသုတ်တံများမှာဖော်ပြထားပါတယ်နော်မျက်စိတမိတ်လျှက်တပြက်လက်ဖြင့်ပြထုတစ္ဆက်ကလောခေါ်ဆုံးလောက်တဲ့အချိန်ကလအတွင်းမှာနန္ဒရာတို့မြည်သည်တဏှာဖြင့်စိတ်တို့မြည်သည်နော်အချိန်ကလေးတစ်သိန်းလောက်ဖြစ်ပြီးပြတ်သွားနိုင်တယ်အဲဒီလောက်ဖြစ်ပြီးပြတ်သွားတဲ့စိတ်ဒီထဲမှာစိတ်တဲ့ခန္ဓာတစ်ခုအတွင်းမှာနှမျိုးသောစိတ်တို့ဂိုင်းတို့ဖြိုးဓမ္မတာရှိသလားမရှိဘူးနော်ဒီမူကိုတစ်ချက်မှတ်ထားနောက်တစ်ခုဝိပဿနာရှုနေတယ်ဝိပဿနာရှုနေတဲ့ဉာဏ်ဟာကုသိုလ်လားအကုသိုလ်လားကုသိုလ်တရားပုထုဇဉ်နဲ့သိက္ခာရီအတွက်ကွက်ပြောရင်ကုသိုလ်တရားဉာဏ်နဲ့အရှင်မြတ်များအတွက်တော့မဟာကရိယာနော်ဘာကုသိုလ်လဲမေးတော့မဟာကုသိုလ်ဇောဝိတိမဟာကုသိုလ်တရားပဲအဲ့ဒီမဟာကုသိုလ်တရားကဘာဝိတိလဲလို့မေးရင်ဝိတိစိတ်အစဉ်လေးနဲ့ပြောတော့ဟောသံမောဟဝိနောဒတိအထကရဉာဏ်နဲ့ဝိပင်းမှာဖွင့်ထားတယ်သဘောမိပဏိတပပိတော်မနောတ္ဝရိကသဝနေယေဝလဘတိမနောတ္ဝရိကဇောဝိတိစိတ်အစဉ်ကြီးပဲမဟာကုသမနောတ္ဝရိကဇောဝိတိစိတ်အစဉ်ဖြစ်တယ်နော်အဲဒီတော့ဝိပဒနာဉာဏ်ကမဟာကုသမနောတ္ဝရိကဇောဝိတိစိတ်အစဉ်ဉာဏ်တစ်ခုတည်းဖြစ်တာမဟုတ်ဘူးနော်ဘုရားနိကလည်းထပ်ခါထပ်ခါပြောနေတယ်ဉာဏ်နဲ့ရှင်ပဲစိတ်စရိတ်30ဉာဏ်နဲ့ဗာမေပီတိနဲ့ဗာမေဆိုရင်စိတ်စရိတ်34လုံးရှိဇောမယ်ဇောတိချင်းချင်းမှာစိတ်စရိတ်34လုံးဆိုတော့ဇော9ချင်းဇောမယ်ဇောတိချင်းကမနောဒရဝဇံမပါပဲမဖြစ်နိုင်တော့မနောဒရဝဇံထည့်လိုက်တော့မနောဒရိကဇောဝိတိစိတ်အစဉ်တစ်ခုဖြစ်သွားတယ်နော်ထိုမနောဒရိကဇောဝိတိစိတ်အစဉ်နဲ့ယုတ်ဒီနန္ဒီကိုပြန်ပြီးတော့ရှုတာဖြစ်တယ်အဲ့ဒီလိုရှုတဲ့အထက်မှာအရှုခံဘက်မှာလည်းနန္တရားမရှိဘူးလားရှိအရှုခံဘက်မှာယုတ်တရားလည်းမရှိဘူးလားရှိယုတ်တရားတွေကိုလှမ်းရှုရင်တော့ထိုယုတ်တရားတွေဖြစ်စေခဏကိုပြစ္ဆုတ်ကဖြစ်စေခဏမှာရှိတဲ့ယုတ်ကိုလှမ်းရှုရှုလို့ရတယ်ယုတ်နဲ့နံကသူကရိုင်းသူဖြစ်တဲ့တရားလည်းရိုင်းသူဖြစ်တဲ့အခါဖြစ်တဲ့ယုတ်လည်းရှိတယ်မဖြစ်တဲ့ယုတ်တွေလည်းရှိသို့တော့သူကအရှုခံယုတ်တရားအရှုံကံယုတ်တရားဖြစ်နေတဲ့အချိန်ကမှဒီရှုနေတဲ့ဉာဏ်ဥဆောင်နေတဲ့မနောဓာတိကဇောဝတိစိတ်စဉ်ကဖြစ်နေတဲ့ဆွမ်းအားရှိနောက်တစ်ခုနန္တရားမဟာသတိဗရဏတုတ်တန်းစားတဲ့ထထုတ်တန်းဒီမှာနော်အလင်းသိရင်သိတယ်လို့ပေါ့သရဂံဝစိတ်တံသရဂစိတ်တံဒီပဇာနာတိသရဂံဝစိတ်တံရာဂဏိရှင်တွဲနေတဲ့စိတ်ကိုမူလီသရကစိတ်တံဒီရာဂနှင့်အတူရှိတွင်နေတဲ့စိတ်ဟု၍ပဇာနာတိကိုယ်ခွင်ပြပြသိ၏ရာဂနှင့်ရှင်တွဲတဲ့စိတ်ဖြင့်ဖြစ်နေပြီဆိုရင်ရာဂနှင့်ရှင်တွဲနေတဲ့စိတ်ဖြင့်ဖြစ်နေတယ်ဆိုတာကိုယ်ခွင်ပြပြသိပါပြီးအောင်ရှုဖို့ခင်ဗျာညွှန်ကြားထားတယ်ဒီတော့အရှုခံကရာဂစိတ်လောဘမှုစိတ်ဆိုကြတယ်နော်လောဘမှုစိတ်စိတ်တိတ်ဘာကိုအကြောင်းပြုပြီးဖြစ်တယ်လဲဆိုတော့ရာဂဖြစ်လို့တဲ့အာယုန်တွေကိုအခြေခံပြီးတော့လောဘမှုစိတ်စိတ်တွေဖြစ်နေပြီဆိုကြတယ်ဒီလောဘမှုစိတ်စိတ်တွေကလည်းရာဂတစ်ခုတည်းဖြစ်နေတဲ့ဆွမ်းအားမရှိဘူးခုနကလောဘတ္တိဥစ္စုအနေနဲ့ဖြစ်ခြင်းဖြစ်မယ်လောဘမာနဥစ္စုအနေနဲ့ဖြစ်ခြင်းလည်းဖြစ်မယ်လောဘဥဆောင်ပြီးမာနမပါဘဲနဲ့မာနကဂရာတိစိတ်တွေဖြစ်နေတဲ့အတွက်တခန္တရံမာနမပါဘဲနဲ့ဒိဋ္ဌိလည်းမပါဘဲနဲ့လည်းလောဘဥဆောင်ပြီးဖြစ်ခြင်းလည်းဖြစ်မယ်နော်အဲ့ဒီလောဘမှုစိတ်အစဉ်တွေမှာစိတ်စဉ်တွေရေပုံရအဖြစ်စကောလုံးအလုံး20ခန့်တော့ပီတိမပိုင်းရင်စကောပီတိပိုင်းရင်အလုံး20သတ္တင်္ဂရိကဖြစ်ရင်ဤနမိတ်တထည့်လိုက်တော့22မီတိမပိုင်းရင်20ဒီစက်တင်4မျိုးလောက်ဖြစ်တယ်နော်အဲ့ဒီလောဘမှုစိတ်လောဘတ္တိအုပ်စုလောဘမာနမာနလေး4မျိုးလောက်ဖြစ်တယ်
ပေါင်းလိုက်တော့လောဘမှုစိတ်6ခုအဲ့ဒီလောဘမှုစိတ်စေတသိက်တွေကရေပုံရအပ်ဖြစ်တော့ခုနှစ်ကြိမ်ဆွတ်တတ်တော့ဇော9ကြိမ်ရှိကမနောဒရဝဇံမပါပဲဖြစ်နေတဲ့ဆွမ်းအားမရှိတော့မနောဒရဝဇံထည့်လိုက်ရင်မနောဒရိကဇောဝတိစိတ်အရှင်ဖြစ်ပြီလဲဆိုကြတယ်နော်ဟိုသက္ကုဒရအစရှိတဲ့ပြိဿဒရဝိတိတွေမှလည်းဒီလောဘမှုစိတ်ဖြစ်တော့ဖြစ်နေပါလေတော်တော်ဒီနေရာမှာမနောဒရိကဇောဝတိစိတ်အရှင်ကိုပဲစံထားပြီးပြောကြရအောင်နော်အရှုကံဖြစ်တဲ့မနောဓာရိကဇောဝိတိစိတ်အစဉ်ဖြစ်နေတော့မှရှုနေတဲ့ဝိပဿနာရှုနေတဲ့မဟာကုသမနောဓာရိကဇောဝိတိစိတ်အစဉ်ဖြစ်ခွင့်ရှိပါမလားဝိပဿနာရှုနေတဲ့မဟာကုသမနောဓာရိကဇောဝိတိစိတ်အစဉ်နေဖြစ်နေတော့မှလည်းအရှုကံဖြစ်တဲ့ခဏကရာဂဥဆောင်နေတဲ့လောဘမှုမနောဓာရိကဇောဝိတိစိတ်အစဉ်နေဖြစ်မလားမဖြစ်ဘူးဝိธิတစ်ခုစီပဲနှစ်ခုဒီဝိธิစိတ်တွေဂျိုင်းတွေစိတ်တဲ့ခဏတစ်ခုအတွင်းမှာဖြစ်နိုင်မလားမဖြစ်နိုင်မဖြစ်နိုင်တဲ့အချိန်ကကြတော့လောဘမှုစိတ်ကိုပြန်ပြီးတော့မဟာကုသိုလ်ဇောဝိธิစိတ်အစဉ်နဲ့ရှုတနည်းအားဖြင့်လောဘမှုစိတ်ဥဆောင်နေတဲ့မနောဓာရိကဇောဝိธิစိတ်အစဉ်ကိုမဟာကုသိုလ်မနောဓာရိကဝိပဿနာဇောဝိธิစိတ်အစဉ်ဖြင့်ပြန်ပြီးရှုအရှုကံလောဘမှုစိတ်ဖြစ်တဲ့အချိန်မှာရှုနေတဲ့မဟာကုသဇောဝိတိမဖြစ်ဘူး။ရှုနေတဲ့မဟာကုသမနောဓာရိကဝိပဿနာဇောဝိတိဖြစ်တဲ့အခါမှာအရှုကံလောဘမှုစိတ်မနောဓာရိကဇောဝိတိမဖြစ်ဘူး။နှစ်ခုဂျိုင်းတူဖြစ်လို့မရ။မရတဲ့အတွက်ခုခေအပြောနဲ့ပြောရင်ပေါ့။ပိစုံပံပေါ်စေခဏလေးကိုဘယ်လိုရှု။နန္တရားကိုနန္တရားနဲ့ဘယ်လိုမှပြန်ရှုလို့မရနိုင်ဘူး။ဒါဖြင့်ဘယ်လိုရှုမလဲမဖြစ်ခင်တန်းရှုရဖြစ်ပြီးတော့လည်းရှုရဟိုနံပိတ်လေးလေးနဲ့အခါတော့ကအရှင်သာရိပုတ္တရာဂုရုမြတ်ကြီးရဲ့ထုံးကိုထောက်ပြီးပြောခဲ့ပါတယ်နော်နည်းနည်းလေးနာဘုထမအနည်းနဲ့သဘောပေါက်အောင်ထပ်ပြောမယ်အရှင်သာရိပုတ္တရာဂုရုမြတ်ကြီးကပထမဇန်ဝင်စားပထမဇန်မှထပ်ပြီးတော့ဒီပထမဇန်နံပြားတွေကိုဇလုံးစီဇလုံးစီအနုပရဓမ္မဝိပဿနာဤအဖြစ်ဝိပဿနာရှုပါသုံးသတ်တော်မူတယ်ရှုဘသုတ်တန်နှိမ်ပါတယ်ဆိုတာလည်းဘုရားရှင်ကိုရောတိုင်းကထောက်ခံပြီးတော့ဟောထားတယ်။အနုဘရသုတ်တန်ဆိုတဲ့သုတ်တန်တစ်ခုရှိတယ်။ဥပရိပန္နတပါဠိတော်မှာလာရှိပါတယ်။ဒီတော့ပထမဇန်ကိုဝင်စားတယ်။ဆိုကြပါစို့ဒီပထမဇန်ကပထဝီကတိုင်းကိုအာယုံယူပြီးဖြစ်ပေါ်နေတဲ့ပထမဇန်ဖြစ်ခဲ့ပြီဆိုရင်နော်ပထမပထဝီကတိုင်းကိုအာယုံယူပြီးစီးကြလိုက်ရတယ်ပထမဇန်ကိုဝင်စားလိုက်ဒီပထမဇန်နဲ့တရားတွေကဘာကိုအာယုံပြုတယ်လို့ပြီးတော့ပထဝီကတိုင်းစီးကြပထဝီကတိုင်းပရိဘာဂနမိတ်ပညာကိုအာယုံပြုကြတယ်။ထိုပရမဇ္ဇမထပြီးတော့ဒီပရမဇ္ဇနန္တရားအတွင်းမှာတည်ရှိနေတဲ့ဖန္တာဝေဒနာတင်ညာစတဲ့စိတ်စိတ္တိတွေကိုဇလုံးစီဇလုံးစီအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တစ်လက်စီတင်ပြီးတော့ဝိပဿနာရှုဖို့သုံးသပ်တော်မူတယ်။အဲဒီလိုဝိပဿနာဉာဏ်ရဲ့အရှုကအာယုံကဘာလဲ။ပထမဇ္ဇနန္တရားဟုတ်မလား။ပထမဇ္ဇနန္တရားရဲ့အာယုံကဘာလဲ။ပထဝီကတိုင်းပရိဘာဂနမိတ်ပညာအာယုံကြီးတူလားမတူအဲ့တော့ပရမဇ္ဇနန္တရားတွေကိုပြန်ပြီးတော့ဝိပဿနာရှုနေတဲ့ဇောဝိတိသိသင်္ကထိုအချိန်ခါမှာအရှင်သာရိပုတ္တရာဂုရုမြတ်ကြီးကသောတာပန်ဖြစ်ပြီးမှရှုတာဖြစ်တော့သောတာပန်ပုဂ္ဂိုလ်ရဲ့တဏ္ဍမှာမဟာကုသမနောဓာရိကဇောဝိတိသိသင်္ကဖြစ်ပရမဇ္ဇနန္တရားတွေကရူပဝဆရစိတ်ရှုနေတဲ့ဝိပဿနာဉာဏ်ကမဟာကုသိုလ်မနောဓာရိကဇောဝိတိစိတ်အရှုခံကမဟာကုသိုလ်ရှုနေတာကကာမစိတ်နေခြင်းတူလားမတူဘူးမဟာကုသိုလ်ဖြစ်တဲ့ပရမသန္တရားကြီးဖြစ်နေတဲ့အချိန်ခါမှာဒီကကာမစိတ်ခေါ်တဲ့ဝိပဿနာမနောဓာရိကဇောဝိတိစိတ်အစဉ်ဖြစ်နိုင်မလားမဖြစ်နိုင်ကာမစိတ်လို့ခေါ်ဆိုအပ်တဲ့ဝိပဿနာမနောဓာရိကဇောဝိတိမဟာကုသိုလ်ဇောဝိတိစိတ်အစဉ်ဖြစ်တဲ့အခါမှာဒီပရမသန္တရားကြီးကိုဖြစ်မလားပထမဇန်နန္တရားကြီးမရှိတော့အဲ့ဒီမရှိတဲ့ဒီပထမဇန်နန္တရားကြီးကိုပြန်ပြီးတော့တစ်လုံးစီတစ်လုံးစီဝိပဿနာရှုရင်ရှုလို့ရတယ်လို့ဘုရားကဝန်ခံပြီးဟောထားဖြစ်ပြီးတဲ့တရားပြန်ရှုရှုလို့မရဘူးလားရဒါအနိကဆုံးအတိတ်ပဲမဖြစ်ခင်ကိုလည်းလှမ်းရှုရှုလို့ရတယ်ဒီခုပရိစ္ဆေသမုပ္ပါရှုခွက်ထဲမှာဘဝခုနကပြောခဲ့တဲ့ဘဝအနာဂတ်ဘဝမှာအကျုံးဝင်မဲ့ဥပမာနေဘဝအမိရနေတဲ့ဘဝအဲ့ဒီဘုရားကိုလည်းလှမ်းရှုရှုလို့မရဘူးလားရတယ်မဖြစ်ခင်တရားကိုလည်းရှုရတယ်ဖြစ်ပြီးတဲ့တရားကိုလည်းရှုရတယ်ဖြစ်နေတဲ့အခိုက်ကတော့
ဘယ်လိုမှရှုလို့မရနဲ့အကယ်၍စိတ်နှစ်ခုသည်ဉာဏ်တူဖြစ်တဲ့ဓမ္မတာရှိခဲ့ရင်တော့စိတ်တစ်ခုကိုစိတ်တစ်ခုကသိတယ်ဆိုရင်ဟုတ်တယ်စိတ်နှစ်ခုကလည်းဉာဏ်တူဖြစ်ရောမရှိစိတ်ကလည်းတစ်ခုပြီးမှတစ်ခုဖြစ်ပြီးတော့အရှုကအာယုံနဲ့ရှုနေတဲ့ဉာဏ်နှစ်မျိုးရှိတဲ့အဲ့ကအရှုကနန္တရားနဲ့ရှုနေတဲ့နန္တရားတော့စိတ်တခဏတစ်ခုအတွက်မှနှစ်ခုဉာဏ်တူဖြစ်တယ်ဆိုရင်ကုသိုလ်နဲ့အကုသိုလ်ဒီသိတဲ့ခဏတခုအတွက်မှာဉာဏ်သူယောဂီဖြစ်တဲ့အဓိပ္ပာယ်ကြီးဖြစ်မကုန်ဘူးလားဖြစ်ကုန်မယ်လောဘကခန္ဓာကအရှုခံဆိုကြတယ်ဒေါသကအရှုခံဆိုကြတယ်ရှုနေတာကမဟာကုသိုလ်သောအရှုခံကလောဘနဲ့ဒေါသသိတဲ့ခဏတခုအတွက်မှာဉာဏ်သူယောဂီဖြစ်တယ်ဆိုတော့ဒါကကုသိုလ်ဒါကအကုသိုလ်ဘယ်လိုခွဲတော့ခွဲလို့လဲမရနိုင်တော့ဘူးနော်ဒါကြောင့်ပြောလို့တာကပစ္စုံပန်ဖြစ်စေခဏမှာတမြင်အောင်ရှုအောင်ပဲဆိုတဲ့စကားရဟာယုတ်လောကမှာတော့ဖြစ်နိုင်ပါတယ်။နံလောကမှာတော့ဘယ်လိုမှမဖြစ်နိုင်ဘူး။ဖြစ်ပြီးမှရှုရင်လည်းရတယ်။မဖြစ်ခင်ရှုရင်လည်းရဒီပုံစံတော့ပဲရှိတယ်နော်။ကဲခုဒီဥရိယဗျာညာမှာအဲ့ဒီလိုခဏပစ္စုံပန်ဆိုင်အောင်နော်။ယောဂီပုဂ္ဂိုလ်ကရှုလိုက်တဲ့အချိန်ခါမှာသောဣမိနပါဠိနိယေနဇာတတနာမရူပတနိဖတိလက္ခဏံဇာတိဥပ္ပဒအပိနဝကာရဥဒယောတိဝေပရိနာမလက္ခဏံခယံပင်ကံဝေယောတိတမနုပတ္တိသောတယောဂီပုဂ္ဂိုလ်သည်ဣမိနပါဠိနိယေနဤပရိသမိတမေပါဠိတော်မှာလာရှိသည့်နိလံအတိုင်းဇာတတနာမရူပတဖြစ်စေဖြစ်နေတဲ့အနယောဤနိဖတိလက္ခဏံဖြစ်ခြင်းနိဖတိသဘောလက္ခဏာကိုဇာတိဖြစ်မှုကိုဥပ္ပဒံဖြစ်ခြင်းဥပ္ပသဘောကိုအပိနဝကာရအသည့်ဖြစ်တဲ့အခြင်းအရာကိုဥနိယောတိဥနိယဟူ၍ဝိပရိနာမလက္ခဏာဖော်ပြပြစည်းနေတဲ့သဘောလက္ခဏာကိုခယံကုန်နေတဲ့သဘောကိုပင်ကံပြည့်နေတဲ့သဘောကိုဝယောတိဝယဟူ၍သမဏုပတ္တိအဖမ္မအထတ္တရှု၏အဲ့ဒီနာယုတ်တွေကိုနော်ဖြစ်တဲ့သဘောလက္ခဏာကိုကြည့်ပြီးဥဒိယပြည့်နေတဲ့သဘောလက္ခဏာကြည့်ပြီးဝယအဲ့ဒီလိုဥဒိယနဲ့ဝယကိုအဖမ္မအထတ္တရှုရှုလိုက်တဲ့အခါကျတော့နောယံပဇာနာတိဣမတနာမရူပတာဥပ္ပါဒိတောဘုဗ္ဗေအနုပ္ပန္နတရာတိဝါနိစယောဝနတိဥမေဇာမာနတာမိရတိတောဝါနိစယတောဝါအာဂမနနာမနတိနိရောဓမာနတာပိတိတဝိရိသာအာဂမနနာမနတိနိရောဓတာပိဧကသမိဋ္ဌာနေရတိတောနိစယတောနိဌာနတောအဝဋ္ဌာနနာမနတိအဲ့ဒီလိုရှုလိုက်တဲ့အချိန်ခါမှာသူညာနဲ့ဘယ်လိုမြင်လာလဲဒီနာယုတ်ရဲ့ဖြစ်ဒီမှာရှေ့အဖို့မဖြစ်ခင်ပေါ့နော်မဖြစ်ခင်မှာအစုပ်လိုက်အပုံလိုက်သုံးပြီးသိသိထားတာတွေလည်းလှမ်းကြည့်လိုက်တော့မရှိဘူးတွေ့တယ်နော်ဖြစ်စေအခိုက်တံမှာလှမ်းကြည့်လိုက်တော့လည်းအစုပ်လိုက်အပုံလိုက်တဏှာကနေတန်းစီပြီးလာနေတာမျိုးမရှိဘူးတွေ့ချုပ်သွားတဲ့အချိန်ခါမှာလည်းလှမ်းပြီးကြည့်လိုက်လို့ရှိရင်ချုပ်ပြရတဲ့တဏှာကိုကြောင်းလဲသွားတယ်ဆိုတဲ့သဘောမျိုးမရှိတာကိုတွေ့ချုပ်ပြီးတဲ့နောက်ပိုင်းကိုလှမ်းကြည့်လိုက်တော့လေတဏှာမှာအစုလိုက်အပုံလိုက်သွားပြီးထက်နေတာမျိုးမရှိတာကိုတွေ့လေးချက်မဖြစ်ခင်ရဲ့ဖြစ်ခြင်းချုပ်ခြင်းရဲ့ချုပ်ပြီးအဲ့ဒီလေးချက်လုံးမှာအစုလိုက်အပုံလိုက်တဏှာရမှာပေါင်းစုပြီးထက်နေတာတန်းစီနေတာမျိုးတွေမရှိဘူးမဖြစ်ခင်ကမရှိခြင်းဖြစ်ပြီးနောက်မရှိခြင်းချုပ်ပြီးနောက်လေတဏှာတော့ပြောင်းလဲသွားတယ်ဆိုတဲ့သဘောမျိုးမရှိခြင်းဖြစ်ရင်ဖြစ်တဲ့နေရာမှာပဲပြတ်သွားတယ်။တဏှာမှတဏှာတို့ပရမတ္ထဓမ္မသဘာဝတို့ဟာပြောင်းလဲသွားရောဓမ္မတာမရှိကြဘူးနော်။အဲဒီလိုမရှိတဲ့အတွက်ကြောင့်ဧဝံတပိပိဥပါရူပိနောဓမ္မအဟုတ်တော်ဝသံဘောတိဟုတ်တော်ဝပတိဝင်တိ။အဟုတ်တော်ဝသံဘောတိဒီယုတ်တရားနံတရားတွေကရှေ့ကမဖြစ်ဖက်နဲ့ခုမှယုတ်ချီဖြစ်ပေါ်လာတယ်။ဟုတ်တော်ဝပတိဝင်တိ။ဖြစ်ပြီးတော့လည်းချုပ်ပြတ်သွားတယ်။ရှင်းကလည်းမဖြစ်ဘူးခုမှလည်းယုတ်ချီဖြစ်လာတယ်။ဖြစ်ပြီးတော့လည်းချက်ချင်းချုပ်ပြောက်သွားတယ်။တနည်းအားမှာစွပုံထက်နေတာတခုမှမရှိဘူး။မရှိရင်ဘာဖြစ်လို့ဒီကိုကြီးကဒီတိုင်းဖြစ်နေရလဲ။ဟောတချို့ကဒီလိုမြင်နေနော်။ဒါကသမုဒိသစ္စာနဲ့မြင်မယ်။ပရမတ္ထသစ္စာနဲ့ကတော့ဒီခန္ဓာအိမ်မှာဖမ်းပြီးတော့တလေးပါစိုက်နိုင်တယ်ဆိုလို့ရှိရင်တော့ကလပ်အမှုံလေးတွေပဲတွေ့။သောအမုန်ရင်ကိုတက်ခွဲနိုင်လို့ရှိရင်သဘောတရားအ ਨੇ ဆုံး၈ခုရှိမယ်တချို့၉ခုတချို့၁၀ခုစသည်ရှိသောသဘောတရားလေးတွေကိုလှမ်းပြီးတတိချမ်းချမ်းစိုက်ကြည့်လိုက်တဲ့အခါကလတ်တစ်ခုအထွတ်မှဒီရှိနေတဲ့ပထဝီအဘောတိသောဝါယောဝနာကန္တရတ္တဩဇာဆိုတဲ့ဒီသဘောတရားလေးတွေဒီ
ما في كين قال له أسول له أبونه تني يا ما تنسي بي بوني را ما تقول في بيرا له تني يا ما تبى بي سو بون ثاني را ما شيء بيشوف بيرا يبى تبى بيرا نه ما في كين قال ما شيء جين في بيرا ما شيء جين سر ما شيء جين نكوي على قوم هذاني يا يي خير جا أبي بولا أري برمة ده ده سان جا فيوني ده جا يا يي خير جا أبي بولا بيرا ما شيء ده تبى يوم سوي نه بفيلو دي أدون له أكل جيجا شيني أبي عندنا لو بيرا جون ديا جيجا Bounce will be building painter, a young yardy, swan in it, Magondi, a judy, checker, checker, chinity. A young yardy, consum, gobby, judy, yes, in volley, a jungle, the car, the center, the plant you are. A young yardy, checker, checker, you do painted, swing, a judy, checker, checker, chinity. A young yardy, come over at the subby, you do beauty, a judy, come over at the subby, chip up, come over, get whatever. ไม่ใช่ผู้ยัดไว้เลยสระไม่ใช่ท่านเจ้าอาจารย์เนี่ยเทศน์ชี้นี่เองอยู่เนี่ยเทศน์ชี้มาผิดเลยอาจารย์ทุกอย่างมีบุคคลก็อาจารย์เนี่ยดีกว่ากองอันตัดเด็ดสนิทกว่าเล็กๆเพียอาจารย์กองอันตัดเด็ดสนิทกว่าเล็กๆไม่รู้ที่อาจารย์เนี่ยเหรออาจารย์น่ะอ๋อเชิงกันอาจารย์เนี่ยยืดยืดไปนี่เลยอาบีอาเหมียวยืดยืดก็เอาไว้จะเดินหน้าอุบัติการเรื่องที่เราพูดถึง ทุกิริดาวดีอสูรดาอสิดาดีขันช่องว่าอ๋อวิบัติหนานยามพิชิตเหมือนเปียวิบัติหนานยานุเยอสูรมาวิบัติหนานยานิกะยิ่งเจริญแล้วก็วิบัติหนานยานุเยอสูรมาไม่ยันสุราบอลามะทุกเมื่อยานิกะอสิ้นสิ้นอาภิษัญญาสัญญากิริดาดีกบเบตาเลยเจอชิงคำมากิริดาดีอจุเมกงดวมเอาไว้จะเดินหน้าอุบัติการข้อสุอัดเดอสูรดาอสิดาดีกงลุ่มช่อง อสูรอสิดาดิอกงช่องทวายอสูรอสิดาขันช่องนี้เนี่ยติสิตะคู่ดินอกแต่ตึบิอสูรอจุติยะดิซงตะคู่ก็ผิดบ่ซีไหนเนี่ยซวนอาไม่ใช่หรอกกะโลตะนาอสูรอสิดาขันช่องนี้เนี่ยด้วยอันนี้นันทราเสสะกะอะยอดีบ่มายอปิสุปิ้วท้องนี้เนี่ยกันเตียดิสิทุกกันเตียดิสิอสูรอสิดาขันช่องตัวเนี่ยด้วยอจุไปไหนเนี่ยซวนอาดิกงก็ดิ กิเลสตาวนี่กงตัวได้อัตตะกามวนี่แหละกงตัวได้ไอ้นี่กิเลสตาก็ไต่ขึ้นได้ภาวนาลงงั้นก็วิบัติญาณเนี่ยชินด้วยพี่แล้วสนิทได้จ้ะเปลี่ยนๆก็พอเหมือนอัตถะก็รู้ได้ไอ้นี่ก็รู้ได้อไปมากระวาสระก็รู้ขึ้นชินพี่ลงก็ชวยรีซ้อมอยู่ล่ะนี่ก็ลั่นพี่แล้วเนี่ยลั่นนี่จ้ะเนี่ยปิสุกังก็อาชีนี้ก็ตื่นมหันขึ้นแล้วเนาะน้องตะชิ้นก็ตีอ่ะมาบ่กว่าสุพี่แล้วน้องอนาคตก็ลั่นพี่เหมี่ยวราแล้วไม่ใช่มั้ยล่
ွမ်းနေတဲ့အနန္တကိုလည်းလှမ်းပြီးမျောနေတဲ့အတွက်ထိုအတိတ်ခန္ဓာ၅ပါးဟာလည်းအနိစ္စတရားဒုက္ခတရားအနတ္တတရားသာမှန်တယ်ထိုအနန္တခန္ဓာ၅ပါးဟာလည်းအနိစ္စတရားဒုက္ခတရားအနတ္တတရားသာမှန်တယ်လို့အတိတ်အနာဂတ်အပေါ်၌တဏှာဆွမ်းမာနတရားဒိဋ္ဌိအစွဲတွေပြုတ်နေရဲ့အတွက်အတိတ်အနာဂတ်ကိုလည်းလှမ်းပြီးရှုနေရခြင်းဖြစ်တယ်ပိစ္ဆဝံခန္ဓာ၅ပါးအပေါ်နှင့်တဏှာဆွမ်းမာနဆွဲတ္တိဆွဲအဆွဲတ္တိပြုတ်ရအတွက်ပိစ္ဆဝံခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးတန်တင်ပြီးတွင်နေကြီးဝိပဿနာရှုရတယ်လို့အတိတ်ခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးတို့အပေါ်နှင့်တဏှာဆွမ်းမာနဆွဲတ္တိဆွဲခေါ်တဲ့အဆွဲတ္တိပြုတ်ရအတွက်လည်းထိုအတိတ်နာဂတ်ခန္ဓာ၅ပါးတို့ကိုအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးတန်တလက်စီတင်ပြီးတွင်နေကြီးဝိပဿနာရှုခွေရလောကီဝိပဿနာဉာဏ်ရဲ့စွမ်းအားနဲ့လောကုတ္တရာဝိပဿလောကုတ္တရာမဲ့ညာတို့ရဲ့စွမ်းအားမတူကြဘူး။လောကီဝိပဿနာဉာဏ်ရဲ့စွမ်းအားကယုံတရားကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်သုံးနာတင်ပြီးဝိပဿနာရှုရင်ယုံတရားအပေါ်၌စွဲ့နေတဲ့တဏှာဆွမ်းမာနဆွဲတ္တိဆွဲပြိုသွားတယ်။နန္တရားအပေါ်မှာစွဲ့နေတဲ့အစွဲမပြိုနိုင်။နန္တရားအပေါ်မှာနန္တရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်သုံးနာတင်ပြီးဝိပဿနာရှုလိုက်ရင်နန္တရားအပေါ်မှာစွဲ့နေတဲ့တဏှာဆွမ်းမာနဆွဲတ္တိဆွဲအစွဲတွေပြိုသွားနိုင်။ယုံတရားအပေါ်မှာစွဲ့နေတဲ့အစွဲမပြိုနိုင်အဲ့ဒီလိုမပြိုနိုင်တဲ့အတွက်သောကာလိနာရူပံသမ္မတတိကာလိနာအရူပံသောထိုယောဂီပုဂ္ဂိုလ်ဒီကာလိနာယံခရူပံယုတ်တရားကိုသမ္မတတိလက္ခဏာရေသုံးတန်တင်္ဂါရှုပံသုံးသ၍နေပေ၏ကာလိနာယံခအရူပံနန္ဒိယကိုသမ္မတတိလက္ခဏာရေသုံးတန်တင်္ဂါရှုပံသုံးသ၍နေပေ၏ဒီလိုအထက်ကရာများကအဖွင့်ထားယံခယုတ်တရားကိုအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးတန်တလဲစီတင်ပြီးတော့ဝိပဿနာရှုပံသုံးသနေရယံခန္ဓာတရားကိုအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးတန်တင်ပြီးသုံးတန်တလက်စီတင်ပြီးတော့ဝိပဿနာရှုပွားသုံးတန်ရ။ဘာဖြစ်လို့လဲ
ခုနကပြောခဲ့တဲ့အဲဝိပဿနာဉာဏ်ရဲ့စွမ်းအကရုပ်ရှင်ရုပ်ပေါ်မှာဆွဲတဲ့အစွမ်းပြောတယ်။ဝေဒနာရှင်ရင်ဝေဒနာပေါ်မှာဆွဲတဲ့အစွမ်းပြောတယ်။သင်္ညာသင်္ခါရဝิญဉ္ဇဉ်ကိုရှင်ရင်လည်းသင်္ညာသင်္ခါရဝิญဉ္ဇဉ်ရဲ့အပေါ်မှာဆွဲနေတဲ့အစွမ်းအတိအပြည့်ပြောသွားတယ်နော်။ဒါကြောင့်သုထာနဲ့သုညမှာသူဝိပဿနာဉာဏ်ကတည်နေတာဖြစ်လို့သူလက်ရှုပေးရတယ်။အလားတူပဲတော်ဝါဆိုတာကခက်ပြန်နေတယ်။ဟုတ်နောက်ထပ်တစ်ခုခက်နေတယ်။ဘာခက်ဒီကကြီးဒီဘုန်းကြီးဘာပြောနေလဲဆိုတာသဘောပေါက်လားမသိပါဘူးနော်။ရဝဏိဟဆွဲတာကမိမိအစ္ဆန္ဒခန္ဓာ၅ပါးယုတ်တရားနဲ့တရားအပေါ်မှာဆွဲနေပြီမဟုတ်။ဒီလောက်ဆိုတော့နားလည်တော့ပြီနော်။အမြင်ပိဋကခန္ဓာ၅ပါးယုတ်တရားနဲ့တရားတွေကိုလည်းလှမ်းပြီးတော့ဆွဲမနေကြဘူးလား။ဆွဲနေကြတယ်။အဲ့ဒီအဆွဲတွေပြုံရင်အတွက်အမြင်ပိဋကကိုလည်းလှမ်းပြီးဝိပဿနာရှုဖို့လုံနေပြန်တယ်။ဝိမာဏဉာဏ်ရဲ့စွမ်းအကအစ္ဆဒခန္ဓာ၅ပါးကိုဝိပဿနာကျွတ်ရင်အစ္ဆဒခန္ဓာ၅ပါးအပေါ်မှာဆွဲနေတဲ့အဆွဲပြုတ်နေဗိဓခန္ဓာ၅ပါးအပေါ်မှာဆွဲတဲ့အဆွဲမပြုတ်နေဗိဓခန္ဓာ၅ပါးကိုဝိပဿနာကျွတ်ရင်ဗိဓခန္ဓာ၅ပါးအပေါ်မှာဆွဲနေတဲ့အဆွဲပြုတ်နေအစ္ဆဒခန္ဓာ၅ပါးအပေါ်မှာဆွဲတဲ့အဆွဲမပြုတ်နေမြတ်ဘူးဒါကြောင့်ဘာလို့ရလဲသောကာလိနအစ္ဆဒံသမ္မတတိကာလိနဗိဓသောထုံယောဂီပုဂ္ဂိုလ်ဒီကာလိနယံခအစ္ဆဒံအစ္ဆဒခန္ဓာ၅ပါးကိုသမတတိလက္ခဏာယေသုံးခံတင်္ဃာရှုဘသုံးသာ၍နေပေ၏။ကာလိနယံခဗိဓဗိဓခန္ဓာငါးပါးကိုသမတတိလက္ခဏာယေသုံးခံတင်္ဃာရှုဘသုံးသာ၍နေပေ၏။အထက်တန်ဒီထေကရာသံမြေနဲ့290 290မှာလည်းဖွင့်ထားပါတယ်။ဝိသုဒ္ဓိမေအထက်ကရာဒုနိယအတွက်သံမြေနဲ့300 301မှာလည်းဖွင့်ဆိုထားပါတယ်။အဓိပ္ပာယ်လေးတွေကအလုံးတူတဲ့သက္ကလုံလေးတစ်လုံးစနှလုံးစကွဲအထသန္တနိအထကရနဲ့ဝိသုဒ္ဓိမက္ကအထကရတို့ကအလုံးစုံနေကြတယ်။အတိမ့်ပဲတူပြီးတော့သကလုံးနေအလုံးကွဲနေတာကတော့ဟောတန်ရုပ်ကလာရသုတ်တာနိဒနာဝကတန်ရုပ်ပါဠိတော်မှာလည်းရှိတယ်ကလာရသုတ်တာအထကရတခုရှိတယ်။အထကရမှာလည်းပုံစံတူပဲဖွင့်ထားပါတယ်နော်။အတိမ့်ပဲကတော့အလုံးအတူတူကြီးပဲ။သကန်သုံးနှုံးမှုနေပဲကွာနေတယ်။အထကရကြီးသုံးဆောင်ကတညီတညူတိဆုံးဖြတ်ထား။အရင်ဆုံးဖြတ်ချက်တွေကလည်းပါဠိတော်ကိုကြည့်ပြီးဆုံးဖြတ်ထားတာပါနော်ဘုရားရှင်ကဒီကံကြီးတွေကြားဖို့နေတဲ့အနတ္တလက္ခဏာတော့ပြန်ကြည့်ပေါ့အတိဒါနာဂတ္တဉာဂိသီရူပအတိဒါနာဂတ္တပိစ္ဆုပန္နအစ္ဆဒံဝဘိဓံဝဝေဒနာကြရလဲအစ္ဆဒဗိဓတင်ညာသင်္ခါရဝิญဉ္ဇဉ်ကြရလဲအစ္ဆဒဗိဓနှစ်မျိုးလုံးရှိဖို့ညွှန်ကြားနေတယ်တဏိပရံပါဠိတော်ကြည့်လိုက်တော့လေဒီနေ့အစ္ဆဒံဝကာယေကာယ ानु ပတိဝိဟရတိဗိဓဝကာယေကာယ ानु ပတိဝိဟရတိအစ္ဆဒဗိဓဝကာယေကာယ ानु ပတိဝိဟရတိအစ္ဆဒဖြစ်တဲ့ကာယတွေကိုဖမအထက်တဗိဓဖြစ်တဲ့ကာယတွေကိုလည်းအဖမအထက်တရှုပသုံးသပ်ကိုပြသနေပြန်ကြတယ်အစ္ဆဒဗိဓနှစ်ဌာနဝေဒနာစိတ်ဓာတ်ဓမ္မတွေကြတော့လည်းအစ္ဆဒဗိဓနှစ်ဌာနပုံစံတူပဲရှုပသုံးသပ်ဖို့ရညွှန်ကြားထားပါနော်ဒါကြောင့်ဘုရားရှင်ကလည်းအစ္ဆဒဗိဒ္ဓနတ္ထာဏရှုဖို့ညွှန်ကြားတယ်။အထက်ကရာဘုရားကလည်းအစ္ဆဒဗိဒ္ဓနတ္ထာဏလုံးပဲရှုဖို့ညွှန်ကြားတယ်။အကြောင်းရှိပါတယ်။အကြောင်းမရှိဘဲနဲ့ဘဝတွေကိုညှဉ်းပန်းနှိမ့်ဆက်လိုတဲ့အတွက်ညွှန်ကြားနေခြင်းမဟုတ်ပါဘူး။နော်။ကဲ၊ကောင်းပြီ။ပိစ္ဆုပန်မှာပေါ့နော်။ယုတ်တရားတွေနန္တရားတွေကိုအစ္ဆဒဗိဒ္ဓနတ္ထာဏတို့နဲ့ယုတ်တယ်နန္တလည်းနိစ္စတယ်ဒုက္ခတယ်အနတ္တတယ်လက္ခဏာရေးသုံးတာတင်းပြီးတွင်ဉ္ဇီဝိပဿနာထုလိုက်တာခဏပစ္စုပန်ဆက်အောင်ရှင်းရှင်းလင်းလင်းကြီးသဘောပေါက်ပြီးရှင်းတတ်ပြီဆိုရင်တော့ထိုယောဂီပုဂ္ဂိုလ်ကနော်ဟောအတိတ်အဆက်ဆက်မိမိရှုလို့ရထားတဲ့အတိတ်အဆက်ဆက်ကလည်းစပြီးတော့နော်အနာကဆုံးနေတိုင်အောင်ပေါ့နော်ယုတ်တရားတွေကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတာတစ်လက်စီတင်းပြီးတော့ရှုနန္တရားတွေကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတာတစ်လက်စီတင်းပြီးတော့ဝိပဿနာရှုရပါတယ်နော်အဲ့ဒီလိုရှုလိုက်တဲ့အချိန်ခါမှာလည်းအတိတ်ဘဝမှာအကျုံးဝင်ခဲ့တဲ့တရားပဲဖြစ်ဖြစ်ပြိဿဘဝမှာအကျုံးဝင်နေတဲ့တရားပဲဖြစ်ဖြစ်နောက်အနာဂတ်ဘဝမှာအကျုံးဝင်နေတဲ့တရားပဲဖြစ်ဖြစ်ဘယ်တရားကိုမဆုံလှမ်းပြီးရှုလိုက်တဲ့အချိန်ခါမှာထုံရှုပွားသုံးသပ်လိုက်တဲ့တရားဤဥပတိပင်လို့ခေါ်ဆိုအပ်တဲ့ဖြစ်မှုတည်မှုပြတ်မှုသို့မဟုတ်ဖြစ်ပျက်ဥနည်းနဲ့ဝရကိုမြင်အောင်လှမ်းပြီးရှုဖို့လိုနေတယ်အဲ့ဒီဥနည်းနဲ့ဝရကိုမြင်အောင်လှမ်းရှုပြီးတဲ့အချိန်ခါကြတော့ပါဘာလို့ ਆ လဲအဲ့ဒီဖြစ်မိပြည့်နေတဲ့သဘောတည်းကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနိစ္စကိုတွင်းနေရှိပါတယ်ဖြစ်ချင်းပြည့်ချင်းတန်ကြဖြစ်အနိစ္စခံရတဲ့သဘောတည်းကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခကိုတွင်းနေရှိပါတယ်မပြည့်စည်ပဲအကျင့်ကဲအခိုင်အမာအနှစ်သာရအဖြစ်တည်နေတဲ့အတ္တမဟုတ်တဲ့သဘောတည်းကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနတ္တကိုတွင်းနေရှိပါတယ်ဖြစ်ပြီးပြည့်နေတဲ့သဘောတည်းကဉာဏ်နဲ့မှဂရေနဲ့ချီပြီးရှိခြင်းရှိပါတယ်အနိစ္စကိုဖြစ်ပြီးလိုက်ရတယ်ဒုက္ခလည်းဖြည့်ဖြည့်လိုက်ရအနတ္တလည်းဖြည့်ဖြည့်လိုက်ရဖ
ြင်းပြင်းပြင်းနေတဲ့တရားတွေကမြန်တယ်လို့ယောဂီပုဂ္ဂိုလ်ကလည်းအနိစ္စနဲ့ဒုက္ခအနတ္တလက္ခဏာရဲ့သုံးတာကိုခက်မြန်မြန်လိုက်ခဲ့တဲ့သူယောဂီဖတ်ဖတ်မောသွားတယ်။တထိုင်တဲ့အတွင်းမှာကိုဟိုက်သွားတယ်နော်။ဒါကြောင့်လက္ခဏာရဲ့တင်နာကဖြစ်ဖြစ်တဲ့တင်မှာဖြစ်ပြီးမြင့်နေတဲ့တရားတွေကိုတော့ဖြစ်ပြီးပြည့်တဲ့နှုံးတာအတိုင်းခက်မြန်မြန်ခတ်တဲ့မြင်အောင်ပဲကြည့်နေပါ။ကြည့်ပြီးတော့မှအနိစ္စကိုခက်ဖြစ်ဖြစ်လိုက်ဒုက္ခကိုခက်ဖြစ်ဖြစ်လိုက်။ဒါတွေလို့ရှိတဲ့အပိုင်းမှာအတိတ်ကနေအနာဂတ်ဖြိုပြီးတော့ဣဇ္ဇဓမ္မရှုတို့ဗိဒ္ဓမှာလည်းပုံစံမျိုးရှုရှုပြီးတဲ့အချိန်ခါမှာမိမိကခန္ဓာ၅ပါးကြီးနဲ့ကြိုက်အဲ့မှာခန္ဓာ၅ပါးကြီးနဲ့ဆက်ပြီးတစ်ခါပြန်ရှုပါနော်ပိစုံဗမ္မာလည်းဣဇ္ဇဓဗိဒ္ဓယုတ်ဒီနန္ဒီကုန်၅ပုံပုံပြီးတော့နော်ဘုမပိသရရဝဇ္ဇကဝိညာဉ်တမရိဇ္ဇနန္ဒီရဏဟောထောဇောတရားယုံစသည်ဖြင့်ဖြစ်သွားတဲ့ဝိတိစိတ်အစဉ်အတင်းစိတ်တဲ့ခန္ဓာတိုင်းစိတ်တဲ့ခန္ဓာတိုင်းမှာခန္ဓာ၅ပါးခန္ဓာ၅ပါးဖွဲ့ပြီးတော့ခန္ဓာ၅ပါးနိစ္စနေအပြင်လည်းဣဇ္ဇဓဗိဒ္ဓနထာနာတို့နဲ့အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုတ်တန်ပြပြီးတစ်ခါပြန်ရှုပါအတိတ်ကနေပြောပြီးအနာဂတ်အတိတ်လည်းငါးပုံပုံပြီးတော့ခန္ဓာ၅ပါးနေ့စဉ်အဖြစ်အနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်းတစ်လက်စီတင်းပြီးတော့ရှုပါ။အဲဒီလိုကြည်ဖန်ပြတ်စွာထက်ကထက်ကရှုလိုက်လို့သင်္ခါရတရားတွေခဏပစ္စုပန်ကိုဆိုက်အောင်မိမိကဝိပဿနာဉာဏ်ဖြင့်ရှုပွားသုံးတန်းတက်ပြီးဆိုရင်ထိုယောဂီပုဂ္ဂိုလ်ဒီဥရိယပြဉာဏ်အကျဉ်းရှုပွားဤကုလကကုထိုင်ရင်နော်။ရှင်းရှင်းလင်းလင်းတွေ့ဖို့တော့လူရင်းဖြစ်တယ်နော်။ရှင်းရှင်းလင်းလင်းမတွေ့သေးပဲနဲ့တော့ဥရိယဗျာညာအကျေရှုဘုန်းကြီးကိုသွားပြီးကုလိုက်ခဲ့ဆိုရင်ထိုယောဂီပုဂ္ဂိုလ်ကနည်းနည်းအစာမကျင်ဖြစ်ပြီးတော့ဇဘိုးနေတဲ့နော်အစာမကျင်ဖြစ်တဲ့ဇဘိုးနေနေဆိုတာကတော့တဏှာညာမှာသွားပြီးဖြစ်နေရဉာဏ်ကြီးကမရင်မကျက်ဖြစ်နေနော်ဒါကြောင့်ဉာဏ်ရင့်ကျက်အောင်တော့နည်းနည်းစောင့်ဆိုင်ဖို့လိုတယ်ဥရိယဗျာညာအကျေရှုဘုန်းကြီးကတော့တက်ရနော်ပဋိသင်္မိရမဲ့ပါဠိတော်သံမေနာ53မှာလာရှိပါတယ်ဥရိယဉာဏ်25ဝရဉာဏ်25ပေါင်းလိုက်တော့ဥရိယပြအဉ္စအကျေရှိပွန်းဤ90ဆိုပြီးတော့ဒါရှိဒါကတော့အပြင်းချုပ်ပြီးပြောတဲ့စကားနော်ပြီးတော့ခန္ဓာ၅ပါးဤနဲ့ရှုခွက်ကိုပရိသမိဒံမဲ့ပါဠိတော်ဒီမှာသင်ပေးထားတယ်အဲ့ဒီအပိုင်းရှုတယ်ရဲ့အတွက်ကကြောင်းကျိုးဆက်ပရိစ္ဆာသဘောပါသဘောတရားတွေကိုသိသိတဲ့အပိုင်းမှာဤဌာနမှာတော့ခေါ်လို့လွယ်ကူအောင်ပိစမနီဆိုပြီးတော့အဲ့ဒီနီးနဲ့သင်ပေးထားတယ်အဲ့ဒီလိုမတင်ပြထားရင်ဒီဥရိယပြညာအကျေရှုဘဏီမှာယောဂီပုဂ္ဂိုလ်သဘောပေါက်ဖို့အမတန်ခက်နော်ကဲအဲ့ဒီအကျေရှုဘဏီကဘာလဲလို့မေးတော့ဝိဇ္ဇာတမုဒိယရူပတမုဒိယတိပစ္စယတမုဒိယဌေနဥရဘခန္ဓာတာဥဒိယံပတ္တိတဏတမုဒိယကမ္မတမုဒိယအာဟာရတမုဒိယရူပတမုဒိယတိပစ္စယတမုဒိယဌေနဥရဘခန္ဓာတာဥဒိယံပတ္တိနေဖာတိလက္ခဏပတ္တံတော်ပြီရူပခန္ဓာတာဥဒိယံပတ္တိရူပခန္ဓာတာဥဒိယံပတ္တံတော်ဣမဟိပိစ္ဆလက္ခဏာနိပတ္တိ၅ချက်ရှိပါသူကညွှန်ကြားတာနော်အဝိဇ္ဇာတမုဒိယရူပတမုဒိယရှုကပ်လေးနဲ့အကျိုးချုပ်ပြောရင်အဝိဇ္ဇာတမုဒိယရူပတမုဒိယတဏှာတမုဒိယရူပတမုဒိယကာမတမုဒိယရူပတမုဒိယအာဟာရတမုဒိယရူပတမုဒိယ၄ချက်ဘာပြောတာလဲအဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤတဏှာဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤကံဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤအာရဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤလေးချက်အကြောင်းတရားတွေဖြစ်ချင်ဖြစ်လို့အကျိုးယုတ်ရခြင်းချဖြစ်ပုံကိုရှုရတယ်။ဒါကြောင့်အဲ့ဒီအပိုင်းကြီးကတော့ဥစဉ်တော့ပြိဿဓမ္မကသင်မှုတဲ့ပုဂ္ဂိုလ်ကိုနည်းနည်းရှင်းပြရင်နည်းနည်းနားလည်တွေ့။ဒါကြောင့်အဝိဇ္ဇာလို့ပြောလိုက်ရင်အဝိဇ္ဇာဒီတဏှာပါမယ်။ဥပါဒာပါမယ်။ကံလို့ပြောလိုက်လို့ရှိရင်သင်္ခါရပါမယ်။ပေါင်းလိုက်တော့အဝိဇ္ဇာတဏဥပါဒံသင်္ခါရကံ။အဲဒီတော့အဝိဇ္ဇာတဏဥပါဒံသင်္ခါရကံနေကြောင့်ဖြစ်နေတဲ့ရုပ်ဆိုတာကဘာရောက်လဲလို့ပြီးတော့ကမ္မဇ္ဇယုတ်ပဲရှိတယ်။ကမ္မဇ္ဇယုတ်နဲ့အကြောင်းကျိုးဆက်ရ။ကြောင်းကျိုးဆက်ပြီးရှုရမယ့်အပိုင်းစစ်တော့ဘုနကယောဂီလေးရဲ့ပုံစံလေးကိုထုတ်ပြောရင်တော့သူကတရားအထုတ်နိုင်တဲ့မျိုးသီးဘဝကိုစိတ်ဓာတ်လင်းယုတ်ကန်ဆိုင်ခဲ့ဒီကဏိကလာနော်ဒီတော့တရားအထုတ်နိုင်တဲ့အမျိုးသမီးတို့အတိမားနေတဲ့သဘောကအဝိဇ္ဇာ။ထိုအမျိုးသမီးဘဝကိုတွေ့တဲ့တက်မဲ့တဲ့သဘောကတဏှာစိတ်ကဆွဲနေတဲ့သဘောကဥပါဒံ။ထိုအဝိဇ္ဇာတဏှာဥပါဒံသုံးခုထင်ရှားပြီးတော့ရွှေရကုန်စီတော်မှာစီမီပူဇော်ဆူတန်းခြင်းဆိုတဲ့သင်္ခါရတရားကြီးပြည့်စုံပြည့်ထောင်ခဲ့။ထိုသင်္ခါရတရားကြီးထုတ်ပြသွားတဲ့ယုံနာစင်မှယုံနာထားခဲ့တဲ့သွန့်အင်တတ္တိလေးကနောက်တစ်ချိန်သူလိုလက်တောင့်တနေတဲ့တရားအထုတ်နိုင်တဲ့ဘဝလိုခေါ်ဆူအပ်တဲ့ခန္ဓာ၅ပါးကိုဖြစ်စေနိုင်တဲ့သွန့်အင်ကမ္မတတ္တိလေးကကံ။ပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံအဲ့ဒီကံနဲ့သူ့ရဲ့ခုလက်ရှိပြိတ္တန်ဒီကလရည်ကြီးမှတည်ရှိနေတဲ့ခရိယဓာတကကလကာယဓာတကကလဘာဝဓာတကကလတို့ခေါ်ဆုံးအပ်တဲ့ယုတ်ကလအမျိုးသားက3မျိုးယုတ်အမျိုးသား30နဲ့ကြောင်းကျိုးဆက်နွယ်ပြီးကြည့်လိုက်တော့ကြောင်းကျိုးဆက်ဆက်နေတာတွေ့ရတယ်
ဒီကံကြောင့်ဒီရုပ်တွေဖြစ်နေတာကိုမြင်ပြီအဲ့ဒီလိုမြင်အောင်ကြည့်ပြီးတဲ့အခါကျတော့မှအဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤတဏှာဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤဥပါဒံဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤသင်္ခါရဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤကံဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤဒီလိုရှုရအောင်နော်ကောင်းပြီနောက်တစ်ခုအဟာရဖြစ်ခြင်းကြောင့်ယုတ်ဖြစ်ဆိုတာကတော့အဲ့ဒီအပိုင်းနဲ့ပတ်သက်လို့လဲဝိသုဏိမေမဟာဒီဃာဒုတိယရသမေနာ420နဲ့ပြင်ပါဒီကဆရာတော်ကဖွင့်ဆိုထားပါနော်ဘုဒ္ဓိပစ္စေဒုက္ကမလီကာကပလီကာရဟာရတဘလဝတယသောယဝခိတောအာရသမှုတရားတိဘုဒ္ဓိပစ္စေလို့ခေါ်ဆိုအပ်တဲ့ပစ္စုပန်အကြောင်းတရားတွေထဲမှာကပလီကာရဟာရကဘလဝအာကောင်းတဲ့အကြောင်းတကူဖြစ်နေတယ်သဗ္ဗေတ္တအာရတိတိကဆိုပြီးဆရာဟောတယ်နော်အာရကိုစံသုံးမှုမပြုတ်ခင်ရအာရအပေါ်နဲ့ယက်တိမှုမရှိခင်ရဘာဖြစ်လို့ဒီရုပ်တွေအရှိခိုင်ကတည်တတ်မှုဘယ်လိုမှမဖြစ်နိုင်ဘူး။ဒါကြောင့်ဘုန်းကြီးပြည့်စရာလို့ခေါ်ဆိုအပ်တဲ့အကြောင်းတရားတွေထဲမှာပြစ္ဆုတ်ကအကြောင်းတရားတွေထဲမှာကပိလိကာရအာဟာရကအကောင်းတဲ့အကြောင်းတစ်ခုဖြစ်လို့အာဟာရတစ်ခုကွက်ပြီးပြောတာပါနော်။တသမိပါဏခိတိဘုန်းကြီးပြည့်စရာဘုန်းကြီးပြည့်စရာတသမိညေနာဥဒိစိတ်တာနိပိဒိဋ္ဌာနေဝဟွန်တိ။ဒါကြောင့်အဲ့ဒီပိဿုပံအကြောင်းတရားတွေကဂမဏိကာရအာဟာရလို့ခေါ်ဆိုအပ်တယ်ဒီအကြောင်းတစ်ခုကိုယူလိုက်ပိဿုပံအကြောင်းတရားချင်းတူနေတဲ့ဥဒုနဲ့စိတ်တို့ကိုလည်းယူပြီးဖြစ်သွားပါတယ်ဥဒုနဲ့စိတ်တို့ကိုလည်းယူပြီးဖြစ်သွားတဲ့အတွက်သတ္တသမုဋ္ဌာနိကရူပတပစ္စယတဥဒိယဓာတနာဝိဘာဝိတမေဝတိတန္တပံကံစဉ်ဥဒုအာဟာရခေါ်တဲ့အကြောင်းတရား၄ပါးကြောင့်ထင်ရှားဖြစ်နေတဲ့ယုံတရားတွေကိုထင်ရှားဖော်ပြနေတယ်လို့မှတ်သားပါအဲ့ဒီအဖွင့်ကြီးအရာပေါ့ဦးဇင်းတို့ရှုခွက်ကိုပြန်ပြီးကြောင်းလိုက်တော့ကိုမိဆုံးပါဦးဇင်းတို့လက်ရှိနှလုံးအိမ်အတွင်းမှာတည်ရှိနေတယ်ခရိယဝုဒ္ဓဆိုကြတယ်နော်ခရိယဝုဒ္ဓကိုဖမ်းပြီးတလေးပါဆက်နေတဲ့ယောဂီပုဂ္ဂိုလ်အဖို့ကတော့အာလုံကလပ်အမုံလေးတွေဖြစ်မယ်ဒုရိယဝုဒ္ဓကိုတက်ခွဲလိုက်လို့ရှင်ခရိယဓာတကကလပ်ကာယဓာတကကလပ်ဘာဝဓာတကကလပ်ဆိုပြီးကံညော့ဖြစ်တဲ့ယုတ်ကလပ်အယူသက၃မျိုးရှိတယ်စိတ္တဇအထက်ကလဆိုပြီးစိတ်ကြောင့်ဖြစ်တဲ့ယုတ်ကလအမျိုးဇာကတစ်မျိုးအမျိုးဇာကတစ်မျိုးပြောတာနော်စိတ္တဇကလတစ်ခုတည်းရှိတယ်လို့ပြောတာမဟုတ်ဘူးနော်ဥဒုခေါ်တဲ့ပြေဇောတကလအတိတိမှာခញ្ញံဆញ្ញံကံစဉ်ဥဒုဟာရခေါ်တဲ့အကြောင်းတရား၄ပါးကြောင့်ဖြစ်ပေါ်နေတဲ့ကလအတိတိမှာတည်ရှိနေတဲ့ပြေဇောတကြောင့်ဖြစ်နေတဲ့ဥဒုဇအထက်ကလကတစ်မျိုးဒါလည်းတစ်မျိုးလို့သာပြောတာနော်နောက်လိုက်တဲ့ဂဗလိကာရအာဟာရလို့ခေါ်ဆိုအပ်တဲ့အာဟာရဇကပလီကာရအာဟာရလို့ခေါ်ဆိုအပ်တဲ့အစာအာဟာရတွေကိုတလေးပါဖမ်းပြီးတက်လိုက်ရင်အာလုံကလအမုံဖြစ်။ဒီကလအမုံလေးတွေတက်ခွဲလိုက်တော့မကြည့်ဘူးသဘောတရားချင်းကိုဥဒုခေါ်တဲ့ဣဇောတတ်တော်ဖြစ်နေကြတယ်နော်။ဣဇောတတ်ရဲ့အစည်းပွားကြီးပဲ။အဲ့ဒီဥဒဇကလတွေတဲ့မှာဩဇာသာရှိခုနော်။ဥဒဇကလတက်ခွဲလိုက်တော့ပထဝီယာဘောတိသောဝါယောဟောနကန္တရန္တဩဇာဆိုပြီးသဘောတရားရှိခုရှိ။အဲ့ဒီရှိခုထဲမှာဩဇာပါတော့ဒီဩဇာဒီအစာရင်အောက်မှာတည်ရှိနေတဲ့ဇိဝိဒနဝကကလဒေထဲမှာပါနေတဲ့ဣဇောတ်ကိုကမဇဝံမီလို့ခေါ်ပါတယ်။ထိုကမဇဝံမီခေါ်တဲ့ဣဇောတ်ဗန်စကဣဇောတ်ရဲ့အပိထောက်ကောက်ကိုအကူညီကိုရခဲ့တယ်။ခொနကဩဇာတိနောက်ထပ်ဩဇာတိရှိခုံကြောင့်ရှိတဲ့အာရဇကလတွေကိုအရှင်ကဖြစ်စေနိုင်တဲ့ဆောအားရှိ။ထိုအာရဇယုတ်တိကတော့ဒီဘုံလုံးပြတ်နှံ့သွားတယ်။ပြတ်နှံ့သွားနေတဲ့ဒီအာရဇယုတ်တိထဲမှာပါနေတဲ့ဩဇာကလည်းခဏကကမ္မဇကလတ်တို့စိရိဇကလတ်တို့ဥဒ္ဒဇကလတ်တို့ရှေးရှေးအာရဇကလတ်တို့အဲဒီကလတ်တွေထဲမှာပါနေတဲ့ဩဇာကိုသွားသွားပြီးသူကအဖိထောက်ကအဲဒီအထောက်ပံ့ကိုရရင်လည်းကမ္မဇကလတ်တွေမှာပါနေတဲ့ဩဇာကလည်းနောက်ထပ်ဆင်းရဲယုတ်ကလအတ္တိကိုထပ်ပြီးဖြစ်စေနိုင်စိရိဇဥဒ္ဒဇရှေးရှေးအာရဇကလတ်တွေမှာပါနေတဲ့ဩဇာတွေကလည်းနောက်ထပ်ဆင်းရဲယုတ်ကလအတ္တိကိုထပ်ပြီးဖြစ်စေနိုင်တဲ့အစွမ်းအားရှိနော်အဲဒီလိုဆိုအားရှိနေတဲ့အခါကျတော့နှလုံးမှာကြည့်လိုက်လို့ဆိုချင်တယ်ကံကြောင့်ဖြစ်နေတဲ့ကလကအရိယဓာတကကလကာယဓာတကကလဘာဝဓာတကကလဆိုပြီး၃မျိုးသရိဇအထက်ကလက၁မျိုးပေါ့အမျိုးစား၁မျိုးဥရဇအထက်ကလက၁မျိုးအရဇအထက်ကလက၁မျိုးဆိုပြီးယုတ်ကလအမျိုးစားကြီးနဲ့၆မျိုးယုတ်မျိုးစား54ရှိအဲ့ဒီ54မျိုးသောယုတ်ကြီးတဲ့ကကမ္မဇယုတ်ကြီးကိုရွတ်ထုတ်ပြီးတော့ဒီကမ္မဇယုတ်ကြီးနဲ့ခொနကအတိတ်ကအဝိဇ္ဇာတနာဥပါဒံသင်္ခါရကံနဲ့ကြောင်းကျိုးဆက်ဆက်ပြီးရှိပါတယ်သရိဇယုတ်ကြီးနဲ့စိတ်ဆိုတဲ့အကြောင်းတရားနဲ့ကြောင်းကျိုးဆက်ပြီးရှိပါတယ်ဥရဇယုတ်ကြီးနဲ့ဥဒုခေါ်တဲ့ပြေဇတ်တဲ့အကြောင်းကျိုးဆက်ဆက်ပြီးတော့ရှိပါတယ်အာရဇယုတ်တိနဲ့ခொနကအာဟာရလို့ခေါ်ဆိုအပ်တဲ့အာရဇဩဇာနဲ့နော်အကြောင်းအကျိုးဆက်ဆက်ပြီးတော့ရှုရတယ်။အဲဒီလိုရှုနေတဲ့အခါကျတော့အကြောင်းကြောင့်ကံစိတ်ဥဒ္ဓခါရခေါ်တဲ့အကြောင်းတရား၄ပါးကြောင့်ဒီယုတ်တိဖြစ်တာကိုဉာဏ်နဲ့ကိုယ်ကိုယ်ကမြင်တဲ့အခါမှာ
ဒီဘဝတရားမြင်နေတဲ့ကံကိုပြည့်စည်ပရိက္ခဉာဏ်သိမ့်တဲ့ကံဒီမှာတော့သင်ပေးထားပါတယ်နော်အဲဒီလိုမြင်ထားတဲ့အတိုင်းတစ်ဖန်ပြန်ပြီးတော့အကြောင်းကျဆက်ဖြစ်ပုံကိုမြင်တဲ့အခါဘယ်လိုရှိရမလဲဝိဇ္ဇာဖြစ်ခြင်းကြောင့်ယောဂီဤကံမဆက်ရုံနဲ့ဆက်နော်ဝိဇ္ဇာဖြစ်ခြင်းကြောင့်ယောဂီဤတဏှာဖြစ်ခြင်းကြောင့်ယောဂီဤဥပါဒါဖြစ်ခြင်းကြောင့်ယောဂီဤသင်္ခါရဖြစ်ခြင်းကြောင့်ယောဂီဤတံဖြစ်ခြင်းကြောင့်ယောဂီဤအဲဒီလိုရှင်ဤကတော့အကြောင်းတရားအဖြစ်ဖြစ်မှုကိုရှင်ဤလို့ခေါ်တယ်ပြည့်စည်တော့ဥရိယတဏှာနောက်တစ်ခုတိတ်ဖြစ်ခြင်းကြောင့်စိတ္တသာယောဂီဥဒ္ဓိ